ကျွန်တော်ကျမ်းစာထဲမှာကြီးကြီးအခါမှာဖရာသခင်ကလှုပ်ခါမှုတွေလှုပ်တိုင်းလှုပ်တိုင်းမှာနောက်ွယ်မှာရည်ရွယ်ချက်ရှိတယ်ဆိုတော့ကျမတို့မြင်တွေ့ရတယ်။ဟေဘေးဩဝါဒစာခန်းကြီး၁၂အငယ်၂၇ကနေ၂၉ကိုကြည့်မယ်ဆိုရင်တပန်ဟူသောစကားဤအတိတ်ဘေကမလှုပ်သောအရာတို့ကိုတည်စေခြင်းကလှုပ်သောအရာတို့ကိုလောကီအရာကဲ့သို့ဖယ်ဖြတ်လိမ့်မည်ဟုဆိုလိုသည်။ထို့ကြောင့်ငါတို့သည်မလှုပ်နို
Jesus Rogo Swellen Jacon, eh? Maru Piat Kindi, Lando me, Pitomui. No Dimajmaro, Pagumia, the Lesuim, Maluto, a yane, Luto, a ya, so biro, a yana kugo, shim biro, beard hurry out, Jamar Dreamyare, or Dinama, Luca Jenny, Kayare. Then a Luca Jenny, a lema, Maluca nine, a ya. Or Tolabu and Drapede, Maluka Nine Ya Bali, Payaye Nanganone, Sine Ea. Maysui, Maysui ne Jamaye at that. Maysui ne Jamarugo, Payakin Pansentare come up. Jamarugo beat Hare to Tawara at the ha. Jamari at the Dari machine, so ye, Jamarugo be a dugama, Lokalumia, Pite. A chinidi, get the nari, a ku yoga ye, get beady, kake sinye muri, ah longi. Any a chini ha, Jamarugo, Loka nine, a yarim ho, Pablo Liz, Jamari at Hedema, Payaye at Taka, Nia Unide at Rajam Chede, Payaye winning a Nia Unide at Raja. A Payat King ah, Jamarugo, Tue, Maloka nine, Nangan orema, Tue Maloka nine, Tara at Taku, Jamarugo, beat happy dog, Jamaruha, Dimijima at the Shinida Pied. Erdioame soye, D Loka Muri Jarema, Payat Kindi, Jimare Tue a Jancy. Payad Kindi, Jimare Tuye, Nangano, D Tauma Pede. A D Code, Lo Shamure, no D Mankane, Jamaru Chung Twinyare, Chini Yaro, Badugamaro, Melojama. Jamaru Pico Lule, Yaulare, Yar Kulem Hopu, Bedu Gobe Meji, Mejiba, Baduma di Chini Gumajiba. Dabemele, Dilu Loka Muri, a Terema. Jamaru Belo Dompiamle, Dagaro, Jamaru Yiji Dwabi Pede. Jamaru ma pay call bene jamaru chongyare yari loka ma shire. Jamaru ma jozo bene chongyare chini shire. Yan chai lono chpiatan yararo ho chema ho lime. Dame eri a chine ma man can zwane don't bian tapuro lo ade. Mobuso ye, jamaru adi loka muri tere ma loka biro padoa nine. Jamaru gari loka muri tere ma loka darine a do do we chow yu muri so ye muri ne padoa nine. Piad King Ajamaro go deal you pet and poyan to alumishi. Maloka nine though, a yap yet. Now so much, Jan Kate to Pipoyan. Piad King Lucia Piobao. Now Piad Kinga. Maloka nine, eh? Do pisicine. Ame? A Piobao, Nahaberoma. Maloka nine mo. A Piada, dillo a chain eight hema. Gadip beat habare. Da de Macon Kema. Piad Kinga, Yura Pigo. Gadip beat it. Gadip jelly pite. No, Yola and Agadijan can you don't miss such how much more do ya? Along the diamond, you run like a ha. Changing Piakin, Yenduri, let him go, Papa, Dora, Bajan Lazo, through Pia is the gown, Namatown, Edward. Piakin, ye, Pinatorium, my life, a chart, Pablo, Piari, and now would like Dora, Edward. Through Piakin, a Yenduri, let him air. David J. Maro Pia, Kadibili, through Blue Gribili swing. Yola Thompson Chama, Tara Piadi, Zion down Boga. จุ้ยจ่อยเยรูซาเล็มမြို့တွေကအတန်ကိုလွှင့်တော်မူသဖြင့်မိုးကောင်းခင်နှင့်မြေကြီးသည်တုန်လှုပ်လိမ့်မည်တို့ရရင်ထာရဖျားသည်မိမိလူတို့၏ခိုးလုံးရဣသရေလအမျိုးသားတို့၏အစွမ်းတက်သည့်ဖြစ်တော်မူလိမ့်မည်အာမင်ဇီယုန်တောင်ပေါ်ကနေဖျားသခင်ကจุ้ยจ่อရေရူရှလင်မြို့တွေကနေအတန်ထွက်တယ်တနည်းအားဖြင့်ပြောရမယ်ဆိုရင်ဖျားသခင်ကြီးမားတဲ့အတန်တော်နဲ့ ဒီကောင်းကင်မြေကြီးဟာတုံလှုပ်လိုက်မယ်အရာအားလုံးဟာရွေလျားပြီးတော့ပြောင်းလဲမှုတွေအသက်တွေအများကြီးဖြစ်လိမ့်မယ်ကျမတို့ကဒီလိုအပြောင်းလဲတွေဖြစ်တာဒါတည်တည်လေးပဲရှိသေးတယ်နောက်ဒီထက်အများကြီးပြောင်းလဲဖို့လာအောင်မှာဖြစ်တယ်เนาะကဘာကြီးကအရင်နဲ့တူမှာမဟုတ်တော့ဘူးဒါအစပြုတာလေးပဲရှိသေးတယ်2024ခုနှစ်နေနော်ကိုရိုနာဗိုင်းရပ်စ်နဲ့အစပြီးတော့အပြောင်းလဲတွေဖြစ်တယ်လုံဆောင်မှုတွေအလုပ်လ
do yare, tara payadi, mimi luroi kolo yapime. Payadi kenha dikalat hema, jumaru ye shelter. Jumaru koko yapshalim. Taniabi bemezu tuha, and it look ha moody at herema. Do it lurigo, gagwe tapime. Hallelujah. Dagadir opshade. Look how many jamulu sapien in Miswigu, Jama Abijane, Payad Gambure, Tuha, Tay, Colon Yapchilame, Timutu, Gagwe Tabi Lame, Payad get the Dilo Akedu Pilame, Payad get the Yet Akedu Pilame, Laba, Toya Terima, Coloma, Gogo Meta Yemme, so you know, Hote, Malone Chomu, Gogo Meta Yemme, so you know, DJ Ha. Piemelu Pulo Kanzayare Chin Pigam Pilim, Babu is a low camuri, but winjam up chinity at work. Dabbe mele, Piak and Kadi beat it. Matama colome, so you know, long chong lame. Now we are now my subjure. Itrila, a mule taro eat, a swan the deep pit on mulemi. Payat kinga, jimaruye, con apilame, di chima. Ame, Ludomemia, Piani, con a junu, juamamati, the cake on the lona, jigweare chin pit, but winjam and naja muri, so in puba muri never nizen. ตัวอะไรเนี่ยเฉยๆนี่กูงาเลยพามันกูยินได้มาล่ะสูบิรคันซานเนี่ยนัทธรรมนัสติกะลูรีตัวโตๆลีกูอาเปียเสียกาลาจีโลลูรีเนี่ยเนี่ยเฮาเดจมารุโลกะจิวจี้เมย์สูรคนอายะเสียตะเนียมามาไม่ใช่ดาบิเมย์เลยทาระพยากะจมารุเยอสวนตัตติဖြစ်เลยเมพยากินทังกะนี่ปิรจมารุคนอายอยู่อ่ะเมพยากินทังกะนี่ปิรญัญปัญญาเนี่ยกูดีกาลามาจนจมารุ ကျမတို့မေကွန်ထုတ်ရမှာဖြစ်တယ်အာမင်ကျမတို့ရဲ့လူညံနဲ့ကျမတို့စဉ်းစားလို့တော့ဖြေထွက်လာမှာမဟုတ်ဘူးကျမတို့ပညာတတ်ပါတယ်ဆိုရင်လူတွေကိုတော့တစ်ခါနဲ့နှစ်သိမ့်ပေးနိုင်တဲ့လူတွေတောင်မှဘလို့မျိုးနှစ်သိမ့်ပေးရမလဲမသိတော့ဒီကာလမှာဘလို့အဖြေထုတ်ပေးရမလဲမသိတော့ဒါပေမဲ့မြန်မာနိုင်ငံအတွက်မြန်မာလူမျိုးတွေအတွက်ဘယ်သူကမှအဖြေမထုတ်ပေးနိုင်ပါနဲ့ဘုရားသခင်စီမှာတော့အဖြ
လာကိုဖြတ်တန်းဖို့လိုအပ်တယ်အာမင်အဲ့ဒီဂတိတော်ပေးတာအခြားလူတွေမဟုတ်အကြီးမြတ်ဆုံးဖခင်ကဂတိပေးထားတာဖြစ်တယ်အာမင်ဘုရားသခင်ဟာဒီတုံလုံးမှုတွေကြားထဲမှာကျွန်မတညက်နေမှာเนาะကျွန်မအိတ်ကျွန်မတညမှာအိတ်ပျော်နေတဲ့အချိန်ဘုရားကျွန်မကိုယူပါယုံတစ်ခုပြတယ်အဲ့အဲ့ဒီကျွန်မရဲ့အိမ်မက်ထဲမှာပေါ့เนาะကျွန်မဘာမြင်ရလဲဆိုတော့ကျွန်မပြေးနေရတယ်ဘယ်သူတွေနဲ့ပြေးနေရတယ်လဲဆိုတော့အမားလုတ်ပြီးတော့ပြမှုတစ်ခုခုကိုကျူးလွန်ထားတဲ့လူတွေနဲ့အတူတူကျမကပြေးနေတယ်ဆိုတော့ကျမအိမ်မက်ထဲမှာတွေ့သူတို့ရဲ့ပြမှုကြောင့်မလို့နောက်ကရန်သူတွေသူတို့ကိုလိုက်ပြီးတော့ဖမ်းဖို့ရန်တကြိုးစားတယ်အဲ့ဒီလူတွေကိုကျမကသိနေတဲ့အခါမှာကျမသူတို့နဲ့အတူတူပြေးဖို့ကြိုးစားတယ်ဆိုတော့ကျမယူပါယုံထဲမှာကျမတွေ့ဟာကျမအရင်ပင်မန်းနေကြောက်ရွံ့စိတ်တွေလည်းအထဲထဲမှာအပြည့်ပဲရှိနေတယ်ဟာနေကျမအဲ့ဒီအိမ်မက်ဘာလဲနားမလဲဘူးကျမဘယ်လိုပြေးတဲ့အခါမှာကျမရဲ့အခြားမိတ်ဆွေတွေကလည်းဘူးမသိဘာမသိနဲ့ကျမနဲ့အတူတူသူတို့ကလည်းလိုက်ပြေးကြတယ်ကျမကအခြားလူတွေပြေးတာတွေ့လို့သူတို့နဲ့အတူတူလိုက်ပြေးတယ်ကျမကိုယ်တိုင်ပြစ်မှုကျွလွန်ထားတာမဟုတ်ဘဲနဲ့သူတို့တွေပြေးတာတွေ့လို့လိုက်ပြေးတယ်ကျမပြေးတာတွေ့လို့အခြားလူတွေကလည်းသူတို့ကိုယ်တိုင်ပြစ်မှုကျွလွန်ထားတာမဟုတ်ဘဲနဲ့ကျမနဲ့အတူတူပြေးဖို့ရန်အတွက်စူးစမ်းကြတယ်အဲ့ဒါကျမရဲ့ယူပါကဘာလဲဆိုတော့ဖခင်သခင်ကိုကျမမေးတယ်ကျမရဲ့အိမ်မက်ရဲ့အနတ်အဓိပ္ပာယ်ဖခင်သခင်ဒီဟာရဲ့အဓိပ္ပာယ်ဘာလဲလို့မေးတဲ့အခါဖခင်ကကျမကိုဘာပြောလဲဆိုတော့ဆရာကြီးဒီကာလမှာလူတွေကငြိမ်သက်ခြင်းမရှိဘဲနဲ့ခိုလုံရာမရှိတဲ့အတွက်ကြောင့်ပြေးနေရတယ်။ရန်သူတွေသူတို့ကိုတိုက်ခိုက်ဖို့ရန်တို့ကြိုးစားတယ်။သူတို့ရဲ့အပြစ်တွေကြောင့်သူတို့ရဲ့မှားယွင်းခဲ့တဲ့ကိုးကွယ်မှုတွေကြောင့်လူတွေဟာပြေးနေရတယ်။လူတွေဟာဒုက္ခတွေရောက်နေ။အဲ့ဒီအချိန်မှာသင်ဟာကြောက်ရွံ့မှုနဲ့လိုက်ပြေးဖို့ရန်တို့မဟုတ်။သင်ကြောက်ရွံ့မှုနဲ့ဒီအချိန်တွေကိုရင်ဆိုင်ဖို့ရန်တို့မဟုတ်။ကျမဟုတ်တယ်။ကျမပြန်စဉ်းစားကြည့်တော့သူများပြေးတိုင်းကျမဘာလို့လိုက်ပြေးနေရလဲ။အဲ့ဒီပြစ်မှုကကျမကျူးလွန်ထားတာလည်းမဟုတ်ဘူးသူတို့ကျူးလွန်ထားတာကျမကျူးလွန်ထားတဲ့အပြစ်ကိုကျမကပြေးရတယ်ဆိုတမျိုးအိမ်မက်ထဲမှာကျမလည်းဘာမှအမှားမလုပ်ထားပဲနဲ့သူများလုပ်ထားတဲ့အမှားအတွက်ကျမလိုက်ပြေးနေရဖခင်ပြောတယ်သင်ပြေးစရာမလိုသင်ဟာပြန်ပြီးတော့ယဉ်ဆိုင်လို့ရတယ်ယေရှုခရစ်တော်ပေးတဲ့ဖြောက်မခြင်းအပြင်ယဉ်ဆိုင်လို့ရတယ်ဟာလေလုယာဟာလေလုယာဖခင်ကပြောတယ်စိုးရိမ်ရမယ့်ကာလမဟုတ်ကြောက်ရမယ့်ကာလမဟုတ်သင်အဲ့လိုမျိုးလောကသားတွေနဲ့ရောပြီးတော့ကြောက်ရွံ့မယ်သူများစိုးရိမ်တဲ့အတိုင်း slide ပြီးတော့စိုးရိမ်မယ်သူများနဲ့အတူတူပဲငြိမ်သက်ခြင်းမရှိဖြစ်မယ်စိုးရိမ်တင်ပတ်ဝန်းကျင်ကရှိတဲ့လူတွေလည်းပဲတင်ကိုကြည့်ပြီးတော့ငြိမ်သက်မှုမရှိဘဲနဲ့ဒီကာလမှာဖြတ်တန်းလိုက်မယ်သင်ဘယ်လိုမျိုး
ပုံသက်တည်ဖြစ်ခြင်းလေလို့ကျွန်မတို့ဖျားပြီးတယ်ဒီနေ့မှာဖျားခင်ပြောတဲ့ဒီယူပါယုံကကျွန်မတယောက်တည်းအတွက်မဟုတ်ဘူးမိတ်ဆွေတို့အတွက်လည်းဖြစ်တယ်လို့ကျွန်မယုံကြည်တယ်အဲ့ဒီဒီကာလမှာဘလို့လူတွေကိုသင်ဖြတ်တန်းစေခြင်းလဲတကယ်ကိုညှော်လင့်ချက်မဲ့ပြီဘာမှခိုးလုံစရာမရှိဘာခွန်အားမှမရှိဘဲနဲ့ရင်ဆိုင်တဲ့ဒူတွေဖြစ်သူတို့ကိုဖြစ်စေခြင်းလားအဲ့ဒါဆိုသင်လည်းအဲ
ဖျားခင် ပုံ မှာ ယုံ ကြည် ခြင်း ထား ပြီးတော့ ကြော်ဖြတ် စေ ခြင်း လဲ ဆို သင် ကို တိုင် လဲ အဲ့ဒီလို ပုံစံ နဲ့ အသက် ရှင် မှာ ယုံ ကြည် ခြင်း နဲ့ သွား ပါ ဖျားသခင် ရဲ့ ကောင်း မြတ် ခြင်း ကို ဝင့် ခံ မှာ ယေရှု တော် ချီး မွမ်း ခြင်း နဲ့ သွား ပါ အာမင် ဟုတ် တယ် ကျမ သိ တယ် မိတ်ဆွေ အဲ့ဒါ လုပ် ဖို့ အတွက် တော့ လွယ် မှာ မဟုတ် ဘူး ဒါပေမဲ့ သင် ဘာလို့ လဲ ဆိုတာ သင် သိ ဖို့ ရန် အတွက် လိုအပ် တယ် အာမင် အခုလို လှုပ် ခါ ခြင်း နေ ကြုံ တွေ့ ရတဲ့ အခါ မှာ အရေး ကြီး တာ ကျမတို့ ဘာလို့ လဲ ဆိုတာ ကျမတို့ သိ ပြီးတော့ ဖြတ်သန်း ဖို့ ရန် အတွက် လို တယ် အခုလိုမျိုးပြဿနာတွေကျမတို့ကြုံရတဲ့အခါမှာကျမတို့ဓမ္မဟောင်းမှာကြည့်ကြည့်တဲ့အခါမှာကျမတို့လိုမျိုးပဲဆိုးရတဲ့အခြေအနေတွေနဲ့ကြုံရတဲ့လူတွေရှိပါတယ်။ဣသရေလလူမျိုးတွေဟာတစ်ချိန်မှာတရားသူကြီးမှတ်စာအခန်းကြီး6မှာမီဒရန်လူတွေရဲ့လက်ထဲကိုဖခင်ကသူတို့ကိုဆုံးမဖို့ရန်အတွက်အပ်လိုက်တယ်။အဲ့ဒီအချိန်မှာဘယ်လောက်ထိသူတို့ဟာဆိုးရတဲ့အခြေအနေကိုကြုံရတယ်လဲဆိုတော့တရားသူကြီးမှတ
ကိုပြုတ်တော့ကြတရုတ်ကမိဒရန်အမျိုးလက်၌ခုနှစ်ပတ်လုံးအတ်တော်မူသဖြင့်မိဒရန်အမျိုးသည်ဣသရေလအမျိုးကိုနာ၍ညှင်းဆဲတော့ကြဣသရေလအမျိုးသားတို့သည်တောင်ယိုး၌ခံခန့်သောအိုမင်မြေတွင်တို့ကိုလောက်ရကြ၏ဣသရေလအမျိုးသည်လယ်လုတ်ပြီးမှမိဒရန်ပြည်သားနှင့်အာမလက်ပြည်သားအစရှိသောအရှိပြည်သားတို့သည်ခြိလာ၍တက်ချသဖြင့်ဂါဇာမြို့တိုင်အောင်မြေအသေးနံကိုတုတ်တင်ပယ်ရှင်းလျက်စားစရာကိုခြံ၍မထ သောနွားမြေတို့ကိုလည်းခြံ၍မထကြအဘဲတို့နှင့်ဟူမူကသူတို့သည်တရိတ်ဆန်များတင်းများပါလျက်ကျိုင်းကောင်များပြားတဲ့ကဲ့သို့သူတို့နှင့်ကလအုပ်တို့သည်မရေတွက်နိုင်အောင်များပြားသဖြင့်ဣသရေလပြည်ကိုဖျက်ဆီးလျက်လာကြ၏အမိဒရန်လူတွေလက်ထဲမှာဖျက်အပ်တဲ့အခါမှာခုနှစ်နှစ်လုံးလုံး โอเคတနှစ်ပဲမဟုတ်ဘူးเนาะကျမတို့တနှစ်လောက်ခက်ခဲနေတာမှာဘယ်လောက်ထိခံစားရလဲသူတို့တနှစ်ပဲမဟုတ်ခုနှစ်နှစ်လုံးလုံးဖျက်မိဒရန်လူတွေလက်ထဲမှာသူတို့ကိုအက်လိုက်ရတယ်ဘာလို့လဲဆိုတော့သူတို့ရဲ့အပြစ်ကိုသူတို့နောင်တမရတဲ့အတွက်ဆက်ပြီးတော့မာယွန်းရဲ့ယာရီသူတို့ဆက်လုံနေတဲ့အတွက်ဖျက်သူတို့အက်လိုက်အဲ့ဒီလိုမျိုးကာလမှာမိဒရန်လူတွေကသူတို့ကိုနိုင်ပြီးတော့ညှင်းဆဲတယ်အနို
ကိုဖျားပေးထားတဲ့ပြည်အာမောရိပြည်နော်အဲ့ဒီမှာဒီခါနန်ပြည်မှာဘင်းလင်သူတို့ဟာမနေရတော့ဘူးသူတို့ရဲ့အိမ်တွေသူတို့အကောင်းဆုံးမွေးမြူရေးတွေသူတို့အကောင်းဆုံးစိုက်ပျိုးရေးတွေလုပ်ထားတဲ့အားတွေအားလုံးကိုစွန့်ပြီးတော့တိုးထဲမှာသူတို့သွားနေရတယ်နော်သူတို့လုပ်ထားတဲ့လေတွေကိုရန်သူတွေကတိမ်းသွားတယ်သူတို့မွေးထားတဲ့မွေးမြူရေးလုပ်ထားတဲ့တရိတ်ဆန်တွေကိုလည်းရန်သူတွေကတိမ်းသွားတယ်ပြောရမယ်ဆိုရင်ကိုယ့်ရဲ့ပိုင်ဆိုင်မှုတွေအားလုံးဆုံးရှုံးသွားတယ်ပြီးတော့မရေတွက်နိုင်အောင်များပြတဲ့သမုတ်တရားသေးလုံးနဲ့အမျှများပြတဲ့လူတွေကလအုပ်တွေစစ်ချီပြီးတော့သူတို့စီကိုလာတယ်မြင်အောင်ကြည့်ပါဘလောက်ထိတောင်မှကြီးမားတဲ့ကြေတနာကြီးနဲ့သူတို့ရင်ဆိုင်ရတယ်နော်အဲ့တော့ကျမတို့ဒီလိုမျိုးအခြေအနေတွေဟာကျမတို့မြင်ကျင်တဲ့အခြေအနေမဟုတ်ပါဘူးနော်ဒါပေမဲ့အဲ့ဒီအခြေအနေမှာဖရာသခင်ကလူတွေအတွက်လွတ်မြောက်ရလမ်းကိုပြင်ဆင်ပေးတယ်ဖရာဖြစ်တယ်အာမင်ဖရာသခင်သည်ကျမတို့ကိုအဲ့ဒီအခြေအနေတွေထဲကနေလွတ်မြောက်ခြင်းပေးနိုင်လားပေးနိုင်နေဖရာဖြစ်တယ်လူအနေနဲ့ကြည့်မယ်ဆိုရင်တော့မျောလင်းချက်မရှိတော့ဘူးတမုတ်တရားသဲလုံးနဲ့အမျှများပြတဲ့ယန္တုနဲ့ဣထရေလလူလက်သုပ်စာလေးနဲ့ရှင်လိုက်မယ်ဆိုရင်တကယ်ကိုမဖြစ်နိုင်ပါဘူးဒီယန္တုရဲ့လက်ထဲကနေလွတ်ဖို့ဆိုတာဘလို့မှမဖြစ်နိုင်စင်အားအရာပဲជីជីလူအင်အားအရာပဲជីជីပိုင်ဆိုင်မှုအင်အားဘာဘန်းဘေးနေရာနေပဲជីជីသူတို့ဟာအများကြီးအားနေတယ်ဒီအထဲကနေလွတ်မြောက်ဖို့ဖြစ်နိုင်ပါမလားလူနေနေတော့မဖြစ်နိုင်ဘူးဒါပေမဲ့ဖရာသခင်အနေနဲ့ဆိုရင်တော့ဖြစ်နိုင်တယ်ဒီနေ့မှာလူအနေနဲ့နီလန်ကုံသွားပြီလားလူအနေနဲ့ညှို့လင့်စရာနေရာမရှိတော့ဘူးဖြစ်နေလားဖရာသခင်စီမှာနီလန်မကုံသေးဘူးဖြစ်တယ်ဖရာသခင်စီမှာအမြဲတမ်းသက်စွမ်းနိုင်တဲ့တကိုးတော်ရှိနေသေးတယ်အချိန်နေတည်းမဖြစ်နိုင်ဘူးဆိုတဲ့အချိန်မှာဖခင်ကအမြဲတမ်းနမိတ်လက္ခဏာလုပ်နိုင်တဲ့ဖခင်ဖြစ်တယ်အာမင်အဲ့လိုအချိန်နေမှာလူတွေကဘယ်လိုမျိုးဖြစ်နေမလဲမိတ်ဆွေအဲ့ဒီအချိန်နေမှာကျမယုံကြည်ပါဘယ်သူကမှတော့ပျော်မှာမဟုတ်ပါဘူးဘယ်သူကမှတော့အဲ့ဒီအချိန်နေမှာဖြစ်နိုင်တယ်လို့မြင်နိုင်ဖို့လည်းမလွယ်ပါဘူးလူတွေပုံမှန်တုံ့ပြန်မှုအတိုင်းလူတွေကကြောက်တယ်
Luri had a little chain in your pity come a chow you and jing and a met it through a tear man near you rap it. Hola, the jamu let through Tore Matuabu Pom Jare, Umin in Matuabu Nijare, but you maraco a name quequa jamma ho, damn palo toabu pom coyales or chow you look. Dillo Kalama, Jamaru, a dika tai kai yaga, chow you and chimp it. Jamaru, chow you and jing, boa the tanima near my baby basine. Jamaru kuchema, the dene chibido, chow you and a city. A kuchema, and now get it but the beetle, chow you and a city. Jamaru boat him, and near my baby boy and low at it. And loka dari lode pomza. And a payam matide lurima, she de say the ball. Payad king at Jamaru, colon ya pime. Payad king at Jamaru, a swan the deep pime look a deep bait happy dapshit. Edward Jamaru, a genuine good chow ya mamma ho. Kuna rajam yen is you buy on yellow way. Payad pure. Me a chow beer of ya mamma ho boo. Pime ya yalaiba.And a dear may look a meal of moho. To me, I did it, Suraga. Thruha, Piad can bring your machine at Raja. Thruha, a pidaja. Thruha, Colonia near machine at Raja. Thruha, a swan that the machine at Raja. Dear, the Majamaru Bibu and Domho. Crito a tuido of the Palmet or Duriha. Yendu go chowpo and Domho. Yoga, Yendu go chowpo and Domho. On the Jamari, Tamara Chowchen and Sigaroshi. Dabi me. No go better, see la bido. No go better go yongji bido.Yen I don't be ama. Ame, Chow Chin and Alona Shine, Nama, no go better up yore. Tell me the doya, Chin they get the yay yelame. Ame, a chinny dima, a chinny dima. Yay and poy under some pepper. Jamaru Luri after Domina, Delo Chinima, Belumio, don't be any. John Yun Jenny, don't be any. Tamamo Hoyle, Monty Jenny, don't be any. So Yin Jenny, don't be any. Oh, I have Hajan is a coco go bedules or Matidi at Raja.Coco go bedules or Tiame Chiao Navy. Ame, Coco go bedule, pay a crito yet a terima, ma paya tada me pity. Payad king up, do a shishi them ya pegging power, alone a thing or a noma, bamboo bean it. They a shigan it to go a job eat a shop in it. They a bowenjima gong in the mania thing or quay got happy. Do a twiddle option thing ha glum chong do pity. Do a thing or sound ma bean it. Do a thing or de a chin it tema.Lumyao Sime, Aung Yen Sime, Topa Muri Pime, Hallelujah! And I would tomorrow a young Jibo Lure. Amen. I wrote Pia King up, Dichene Diane, to Itrila Luri, Kakimurian, Lumyao Sipu Yandra, Nilan Jensenai. And I got all Ludia with Pia Yuika. A Miram of Pia King, the Zondo Ku, Lome, Suyen, Luo Shar, Dine Malishani, Young Jijen, a two year tono came Luo Shar, Mesu Tinga.I don't know, can make to Pibazi. Pibam Piazin, General Toma. The Chini Demakoro, a low low yard to General Jama Pesiva. Hallelujah, to Toma, Holu, Toma, Lalu, Shame, Samis, Coco, Sakaba. Ame, Piaga, Tama, Ludia, Share, Eduga, Baloni, Lesuro, Ojimaro Jimmy, Swing, and a Satema, the Pantara Piati, Gongi Demandi, Lave, Ofra Yuama, Abiza, and Yuta, Yosha, by no, the baby, all night, tiny eat.Yosha da Girani, Mimi Zabago, Midran Luro, Matuizi Jinga, Sabiti Nea Dazanama, Sabago, Ne Lietni. Tara Pia Gongi Demandi, Go Tin Shabi, Ko Ajido Achintie, Tara Piadi, Tinet to Shiromu Ihu Sole. A deep Pilia Alantiva. Ever makes you go to Mapia Mira Sinchin's Achene. Idrila Lure, Chow Yum Murine, Miolesia may be Tori Rema Pony at Chema. Ludiaha, Labirus Valide.The band need it. Do it, Chanema Lanera Mahobu, Emma no, Yosha, Sue, Ludia, Pine, Chanema, Totumia, Chanema Labio, Zaban Nene, Giara, Zabamane, Tumasazia, Bama Machido, Edo, Tunine, the Sun Zabido Layara, Gelo Yendrim, Yelem, Yengua, Nay Midazu Sabu, and the Lu and Nide, Subido, to Labido Savane. Edo, any Luga.Pure Mesoy, Chow Biro, to her labyrinth of her name needed to the upshade. Yendri Twima solo Rama, not to her, Dima Jet Harino, Mimi Zabago, Midran Luro, Matui Zijing Harino, or Zaban Nani Janiama Nera Moben is a bit in Nea Dazanama to a labyrinth near. Yendrigo Matui out, Pong needed Ludia. Then any Lugo, Payakin, a labyrinth, a twickenny. Payakin, a gongin, the manga, Nijibo, we all labyrinth.The Gabure. Hallelujah. Mesue, Dima Jiba, Hode, Luri and Nene, Yolinja Mene, the Gala Gipsy. Dabame, Payay gong in a low shiny. Payaki gong in the Mani, low sham Muriha, Nijima, Mianiare, Mianiare,
a chain ha, da ha. Payakin, the zone to cool, a little don't make a chain shed. Miss it, the dee tamila, a chain in a cacare mele, a kuchema, payaki, gong ye, lo shamuri, jamaru nini are. Jamaru tenomas okuzo, and nayo and yin jenny pite. Luri prophetic jubayoni yajare, Luri gong it manigum nini are. Miss it, that they can jetty jaya mabe, payakin, and nayo and yin jenny go lonely. A person, I ma jamaru and yoga tide durishidlo, pianbir jamare durilim yum yas or shini. Tayo chinchin up in pamia the lezo, gong ha, niji malabido, lo shani. ဆိုတော့ကျမတို့တွေ့ရတယ်။အဲ့တော့မျောလင်းချက်မရှိတော့တာမဟုတ်ပါဘူး။ဟုတ်တယ်အချင်းတွေကိုကျင့်တော့ဘာမျောလင်းလို့မျောလင်းရမှာမသိ။ခံစားကောင်းခံစားရပါမယ်။မိတ်ဆွေအချင်းတွေကိုပဲမကြည့်ပါနဲ့ဖျားခင်အလုံးလုံးနေတဲ့အရာကိုလည်းကြည့်ပါ။ဖျားရဲ့ကောင်းကင်တမန်တွေအလုံးလုံးနေတဲ့အရာကိုကြည့်ပါ။ဖျားရဲ့ကောင်းကင်ရဲ့လှောက်ရှားမှုကိုကြည့်ပါ။ကောင်းကင်တမန်တယောက်ဟာလာပြီးတော့ခေးတောင်နဲ
biro tugu kora, la biro tugu beteita, la biro tugu payad kaye, lo lo muta, la biro tuga puna, chede. Ame, oh, kong in it, lo shamu mijima, twini yaragua, jimaru dua, payad kendi, di chinima, ludarigo, masun debu, payad gini di chinima, jimarugo, so shonsima maho debu, payad gini di chinid and again, no poyandra, a season shire, sore, that they babe chede. Ame. ရုံကြည်ပါဖခင်ကဒီအခြေအနေထဲမှာသင်ကိုဆုံးရှုံးစေမှာမဟုတ်ဒီအခြေအနေထဲမှာကျွန်တော်စေတနာတွေနဲ့ပဲလုံးပါပါပြီးသွားမှာမဟုတ်ဘူးဖခင်ဒီအခြေအနေထဲမှာလူမြောက်ဖို့ရန်အတွက်ဒီအခြေအနေတွေထဲမှာဖခင်ရဲ့လူတွေဖခင်ရဲ့ကြီးမြတ်ခြင်းကိုလောကတစ်ခုလုံးမြင်ရဖို့ရန်အတွက်အလုံးလုံးအုံးပါဖြစ်တယ်အာမင်အဲ့တော့ကောင်းငင်လှုပ်ရှားမှုတွေမြင်အောင်ကြည်ပါတခါလီမှာကျွန်တော်တို့ကကျွန်တော
ဘယ်ပင်ကငါ့ကိုလာပြီးရန်သူတွေ့မလဲဆိုပြီးတော့ဟာအဲ့လိုမျိုးဖြစ်နေတဲ့အချိန်မှာကျမတို့ကောင်းကင်ရဲ့ activities ကိုရှားဖို့ရန်အတွက်လိုတယ်ဘုရားသခင်ဘာလုပ်နေတယ်လဲဘုရားသခင်ကောင်းကင်တမန်တခါတလေမှာအဝေးမှာတော့မရှိပါဘူးတင်းရှေ့မှာပဲရှိတာဖြစ်ကောင်းဖြစ်နိုင်ဂီတောင်လိုမျိုးသူ့ရဲ့အရှိမကောင်းကင်တမန်ကရောက်နေတယ်သူ့ရဲ့အနာမှာကောင်းကင်တမန်လာပြီးတော့ထင်ရှားတယ်အဲ့ဒီထင်ရှားခြင်းကအကြောင်းပဲမဟုတ်ဘူးအနာဂတ်တစ်ခုလုံးပြောင်းလဲသွားစရာအကြောင်းဖြစ်တယ်ဘုရားအတန်မိတ်ဆွေကြားခြင်းကဘုရားနဲ့မိတ်ဆွေတွေ့ခြင်းကဘုရားရဲ့ကောင်းကင်တမန်တွေရဲ့လှုပ်ရှားမှုတွေသင်ခံစားရခြင်းကဘုရားရဲ့တကူတော့သင်ပွားတတ်တာတွေမှာလာရောက်ခြင်းကအကြောင်းပဲမဟုတ်ဘူးအနာဂတ်အတွက်ဘုရားရဲ့ကေတင်ရအကြောင်းအရင်းဖြစ်တယ်ဟာလေလုယာအာမင်အဲ့တော့ဘုရားရဲ့ကောင်းကင်ရဲ့နော်ကောင်းကင်တမန်ကလာပြီးတော့သူ့ကိုစကားပြောတယ်ဘာပြောလဲဆိုတော့အချင်းခွန်အားကြီးသောစစ်သူရဲ့အာမင်အဲ့တော့ဒီစကားကတဲ့ကိုထူဆန်းတဲ့စကားဖြစ်တယ်တကယ်တော့ပြောရမယ်ဆိုဂီတောင်ကကြောက်ရွံ့မှုတွေနဲ့စပားလိမ့်နေတဲ့လူတစ်ယောက်ပါရန်သူတွေတွေ့မှာစိုးလို့ပုံပြီးတော့လုံနေတဲ့လူတယောက်ပါဒါပေမဲ့အဲ့ဒီသူကိုဖခင်ကဘလို့မြင်လဲဆိုတော့ခွန်အားကြီးတဲ့သူလို့မြင်တယ်အမှန်တမ်းပြောမယ်ဆိုတာဖခင်ရကျမတို့ကိုအဲ့ဒီလိုပဲအမြဲတမ်းမြင်တယ်အာမင်ဖခင်ကကျမတို့ကိုဘယ်တော့မှအားနေတဲ့လူလို့မမြင်ဘူးဖခင်ရဲ့အမြင်မှကျမတို့ဟာခွန်အားရှိသောသူတွေကျမတို့ကသာကိုယ့်ရဲ့အထဲမှာဘာရှိလဲဆိုတော့ကိုမသိတာကျမတို့ကသာကိုယ့်ရဲ့အထဲမှာဖခင်ပေးထားတဲ့တကိုးကိုမမြင်လားဖះကတော့ကျမတို့ရဲ့ထဲထဲမှာသူဖန်ဆင်းကြရတယ်ဘာတွေထည့်ပေးလိုက်လဲဆိုသူသိတာဖြစ်တဲ့အတွက်ဖះရဲ့အမြင်ကတော့ကျမတို့ခွန်အားကြီးတဲ့စစ်သူရဲတွေကဲ့သို့ဖះကအမြင်နဲ့မြင်တယ်အာမင်ဖះကဘယ်လိုမြင်လဲဆိုတဲ့အရာကဒီနေရာမှာဖះကသူ့အမြင်ပြောချင်တာပဲမဟုတ်ပါဘူးဒီနေရာမှာဂီတောင်ကိုလေသူ့ကိုယ်သူအဲ့ဒါလိုမြင်စေချင်လို့ဖះကပါဇက်ကနေထုတ်ပြောတာဖြစ်တယ်ကောင်းငင်တမန်အားဖြင့်ဂီတောင်ကိုမင်းကိုမြင်ခွန်အားကြီးတဲ့စစ်သူရဲတယောက်ကဲ့သို့မြင်ပါအဲ့တော့ပြောရမယ်စစ်သူရဲလို့ပဲခေါ်ရမို့ဟေးစစ်သူရဲအဲ့လိုလားခေါ်ရမို့ခွန်အားကြီးတော့အဲ့ဒီစကလုံးကလည်းတိတ်ကိုစိတ်ဝင်စားစရာကောင်းတယ်ခွန်အားကြီးတဲ့ဆိုရစကလုံးဒီပြောရမယ်ဆိုရင်ခွန်အားနဲ့ပြည့်နေ strengthen လုံးနိုင်တဲ့တကူဖြစ်နိုင်တဲ့တကူအထဲထဲမှာရှိတဲ့သူလို့ဆိုလိုတာဖြစ်တယ် hallelujah အဲ့တော့လုံးနိုင်သောသူတယောက်လို့သူ့ကိုယ်သူဂီတောင်ကိုဖခင်ကမြင်စေခြင်းလေ။အဲမိတ်ဆွေကိုလည်းဖခင်ကဒီအခြေအနေထဲမှာငါဘာမှမတတ်နိုင်ငါဘာမှမလုပ်နိုင်ငါတို့ဆုံးရှုံးမှုပဲဖြစ်တယ်လို့မြင်စေခြင်းတာမဟုတ်ဘူး။ကြောက်စရာကြီးဆိုပြီးတော့ဒီအခြေအနေကိုမြင်စေခြင်းတာမဟုတ်ဖခင်ကကျမတို့ကိုခွန်အားကြီးသောသူဖြစ်
ကိုကိုမြင်စေခြင်းလဲ hallelujah အဲ့ဘုရားသခင်ကျမတို့ကိုရှေ့စေခြင်းလဲဘလို့တုံ့ပြန်စေခြင်းလဲဒီကာလမှာကျမတို့ရဲ့ mindset ကဘလို့ဖြစ်ရမလဲဒီကာလမှာကျမတို့ရဲ့နှလုံးသားဘလို့ဖြစ်ရမလဲဒီကာလမှာကျမတို့ရဲ့ခွန်အားတွေကဘလို့အခြေအနေမှာရှိရမလဲဘုရားဘလို့ပုံစံနဲ့တုံ့ပြန်စေခြင်းလဲဟုတ်တယ်ဒီအခြေအနေတွေကျမတို့မရွေးချယ်ဘူးဒါပေမဲ့ကြုံလာတဲ့အခါဘလို့တုံ့ပြန်မလဲဘုရားခွန်အားကြီးတဲ့စစ်သူရဲတယောက်အနေနဲ့တုံ့ပြန်ပါလို့တင့်ကိုပြောနေတယ်ဟုတ်တယ်မိတ်ဆွေတင်တကယ်လို့ကြောက်လို့ အခြေအနေတွေကပြောင်းလဲသွားမယ်ဆိုရင်တော့စက်ကြောက်ပါအားပေးပါတယ်ဒီကလည်းကျွန်မပြောနေမဆာနာလိုက်တာကြောက်မှာပေါ့လူပဲဟာနားလေတယ်မိတ်ဆွေကျွန်မလည်းလူဖြစ်တဲ့အတွက်မိတ်ဆွေလိုပဲကြောက်ရွံ့ခြင်းခံစားရတယ်လူဖြစ်တဲ့အခါမှာကျွန်မတို့အားလုံးအထက်မှာသဘာဝအားဖြစ်တော့ခံစားရတယ်ဒါပေမဲ့သင်ကြောက်နေလို့အခြေအနေတွေထူးခြားသွားမှာလားပိုကောင်းသွားမှာလားသင်ကြောက်နေလို့ပဝင်းကျင်ကြီးကပိုပြီးမျောလင်းချမ
ောက်ရအောင်အကျဉ်းစာဟိုကပြောထားတယ်ကြောက်ရွံ့ခြင်းကအစိတ်ဖြစ်တယ်ကြောက်ရွံ့ခြင်းဟာကျမတို့ကို paralyze ဖြစ်စေတယ်တနည်းအားဖြင့်ပြောရမယ်ဆိုရင်လုံနိုင်တဲ့အစွမ်းတကိုးတွေအားလုံးနာမှာပျောက်ကွယ်သွားနိုင်တယ်ဖယားတရားဒါကြောင့်မလို့ကျမတို့ကိုမကြောက်စေခြင်းမူကိုကိုကိုမဖြစ်နိုင်ဘူးဆိုတဲ့အချိန်နဲ့ကိုကိုကိုမတက်နိုင်ဘူးဆိုတဲ့အချိန်နဲ့ကိုကိုကိုမမြင်စေခြင်းမူဖယားကခေါ်အားကြီးတဲ့စစ်တူရဲ့တယောက်ကဲ့သို့မြင်စေခြင်းလေအာမင်အဲကျမတို့တစုံတစ်ခုဒီအချိန်နေမှာထူးခြားခြင်းနေဆိုရင်မိစေနားထောင်မှာတေချာနားထောင်မှာမိစေဒီအချိန်နေဟာဟုတ်တယ်ဒီလိုကာလမှာကျမတို့မလေးရှားမှာပဲတင်နေနေမြန်မာနိုင်ငံမှာပဲတင်နေနေပြဿနာတွေနဲ့တင်ရင်ဆိုင်နေရတဲ့ခက်ခဲမှုတွေနဲ့ကြုံတွေ့နေရဒီလိုအချိန်နေမှာတကယ်ထူးခြားမှုကိုမိစေလိုခြင်းနေဆိုရင်တော့သင်ကြောက်နေလို့မရဘူးဖြစ်တယ်ဒီအချိန်နေမှာမှန်ကန်စွာကိုကိုကိုမြင်ရမယ်မှန်ကန်စွာနဲ့ခရစ်တော်ရဲ့အထင်းမှာကိုဘာလုပ်လဲဆိုတာကိုသိပြီးတော့ကိုလုပ်ရမယ့်အရာကိုမတည့်ရပြီးလုပ်ရမယ်။ဘုရားသခင်ကအဲ့လိုလိုဖို့ရဂီတောင်လာခေါ်တာအချင်းခွန်အားကြီးသောစစ်သူရဲ့သာဝရဘုရားသည်သင်နဲ့အတူရှိတော်မူ၏ခွန်အားကြီးရခြင်းအကြောင်းရင်းကဘာလဲဆိုတော့ဘုရားသခင်သူနဲ့အတူတူရှိနေတဲ့အတွက်ကြောင့်ဟာလေလုယာဒီနေ့ကျမတို့ရဲ့ခွန်အားကြီးခြင်းကဘာကြောင့်မို့လို့လဲကျမတို့သူများတဲ့ပို့ပြီးတော့နော်အစားစားနိုင်လို့မဟုတ်သူများတဲ့ပို့ပြီးတော့ခွင့်ရေးပို့ရတယ်လို့မဟုတ်ဒါပေမဲ့ကျမတို့မှာသူများနဲ့မတူတဲ့အရာဘုရားသခင်ကကျမတို့နဲ့အတူတူရှိနေတယ်။အဲကြောင့်ဘုရားပြောတယ် You are not alone တဲ့ဟာတယောက်တည်းမဟုတ်ဘူးမှန်ကန်စွာမြင်မှာဘုရားသခင်ဟာသင်ကိုခွန်အားကြီးတဲ့စစ်သူရဲ့တယောက်ကဲ့သို့ဖြစ်စေခြင်းနဲ့အာမင်ဣသရေလလူတွေဟာသူတို့ကိုသူတို့မှန်ကန်စွာမမြင်ဘူးတစ်ချိန်လုံးကတောထဲမှာလဲတဲ့ချိန်မှာလေဘုရားသခင်ပြောတယ်ခါနေပြူဝင်စားရမယ်လို့ပြောတဲ့ခါခါနေပြူသွားပြီးတော့စူးစမ်းတယ်စူးစမ်းတဲ့လူ12ယောက်လွတ်လိုက်တယ်မောရှိယအဲ့ထဲမှာ10ယောက်ကဘာပြောလဲဆိုငါတို့ကအဲ့ခါနေလူတွေရှေ့မှာနှံကောင်းလို့ပဲငါတို့ဘာမှမတက်နိုင်ဘူးငါတို့ဘာမှမလုံနိုင်ဘူးငါတို့ဒုက္ခရောက်လိမ့်မယ်ငါတို့သူတို့ကတက်သွားလိမ့်မယ်ကိုကိုကိုမြင်တဲ့အမြင်ကြည့်ပါဗားတယ်လေနှံကောင်းလို့ပဲအဲ့လိုမြင်တဲ့အတွက်ဖခင်ပြောတယ်ဟုတ်တယ်ဣသရေလလူတွေမင်းတို့ဟာသူတို့ရှိမှနှံကောင်လိုပဲဖြစ်ပေငါမင်းတို့ကိုကြီးစွာခွန်အားနဲ့ပြည့်စုံစေပြီးတော့တဘာဝလိုနမိတ်လက္ခဏာနဲ့ပို့ဆောင်ဖို့ငါပြင်ဆင်ထားတာဖြစ်တယ်။ဒါပေမဲ့သင်တို့ရဲ့မယုံကြည်ခြင်းကြောင့်သင်တို့ရဲ့ယံသူတွေကိုကြောက်ရွံ့ခြင်းကြောင့်ဒီတောထဲမှာပဲသင်တို့ဟာသေဆုံးရမယ်။အဲ့ဒီမျိုးဆက်ဟာနှစ်40တောထဲမှာပဲလေပြီးတော့သေသွားတယ်။အခြေအနေတွေကိုကြည့်ပြီးတော့ကိုကိုကိုတနာတာကိုကိုကိုသေးငယ်တယ်လို့မြင်တာကိုဘုရားသခင်လက်မခံဘူးဖြစ်တယ်။ပြောရမယ်ဆိုရင်ကျမတို့ကဘုရားခင်ရဲ့အချိန်လေးကြောင့်မကျွန်တော်တို့ဒီလိုပဲခံစားမှာပဲလို့ဖြစ်တာကိုဘုရားခင်လက်မခံဘုရားခင်ကျမတို့ကိုယုံကြည်ခြင်းမျက်စိနဲ့ကြည့်စေချင်တယ်ဘုရားငါတို့နဲ့အတူတူရှိတယ်ယောရှုနဲ့ကာလပ်လိုပေါ့အချိန်လေးတွေကတော့ရှိမှမကောင်းဘူးဒါပေမဲ့ယန်သူတွေကအရင်ကြီးနေမဲ့သာရဘုရားကငါတို့နဲ့ပါတယ်ဆိုရင်အောင်နိုင်ကောင်းတယ်တဲ့သူတို့ကတော့ပြောတယ်ဟာလေလုယာဒီအချိန်လေးမှာကျမတို့ဒီယုံကြည်ခြင်းမျက်စိနဲ့မြင်ရမယ့်အချိန်ရောက်ပြီဖြစ်တယ်အာမင်ဒီအချိန်မှာကျမတို့ဒီယုံကြည်ခြင်းနဲ့ပြဿနာတွေကိုယဉ်ဆိုင်ရမယ့်အချိန်ဖြစ်တယ်။ဒီအချိန်မှာကျမတို့ဒီယုံကြည်ခြင်းနဲ့ယံသူတွေကိုဖေရှားရမယ့်အချိန်ဖြစ်တယ်။ကြောက်ရွံ့ပြီးပြေးရမှာမဟုတ်ဘူး။ဖခင်ကျမတို့ကိုယံသူတွေကိုယဉ်ဆိုင်စေခြင်းနဲ့ကြောက်ရွံ့ခြင်းနဲ့မယဉ်ဆိုင်နဲ့ယုံကြည်ခြင်းနဲ့ယဉ်ဆိုင်မှာ။ဟာလေလုယာ။ဒီအချိန်လေးမှာငါတို့ဟာမဆုံးရှုံးရအောင်။ဖခင်ငါတို့ကိုကာကွယ်ထားပေးတယ်။ဖခင်ငါတို့ရဲ့ခွန်အားဖြစ်တယ်။ဖခင်ငါတို့ကိုနမိတ်လက္ခဏာနဲ့ဒီကာလကြီးကိုပို့ဆောင်ပေးမယ်။ဒါရဖခင်ကငါတို့ဘက်မှာရှိရင်ငါတို့ရဲ့တစ်ဖက်မှာဘယ်သူကရှိနိုင်မှာလဲ။အ
Amen. Hallelujah. Jamaroye atere ma bari she the lace without Piakin theatre. Jamaro Pia Pansenta, and Yatra de Alnine Pansenta, I'm ho. Daman, the water cool in it, Jamaro Pansenta, Miss with the Haberoma Jerry, not in it to Mamho. Jamaro had the water in it to Jamaro loop yet, two Piakin, bone the and ye Pansenjan Kayado do repeat it. Hallelujah. Amen. Tomorrow go to Pansen happy day come. Yeshu Christo go yare dure. Christo go mimi kaiten pa shen pite ha yala reka. Paya ye ta da mi pila. Ten ha apit ta mo lo. Paya ta pila. Eri kama tu ha tu ye. Ten shen no winyen no go tomorrow go be de. Ten shen no winyen no ga ba le di la me sui. Tu ha alon chi me de go ro pite. Tu ha alon chi me de go pite atwa. Tu tomorrow ye atere ma nea yula reka. Ten ha ta ma ma ho do. Then two charity a yarigo pew nine to pillare. The go with the ha can yare a kama. Jansa matilu pure. The man not dish shima. The jansa along le tijamava. Babule, the man not dish it. Toto machido le teno apodo, tension no winyano. Senta doka, teno di to go go can yare. Shirish limioma sado. Yura bi, shimari bi, neji son tai on. Nga eat the tea, pichale me. Ame? A petamauzo. Then the go go can ya we? The goals are dinama energy lole do at thumb puree. Dunamic lole at thumb puree. Energy is already come, miss me, penny up the energy ha jamaru kabaji ha energy lo at it. Babe lolo energy pa ma ya. Jamaru cannot go be energy machine, bama function malone I know. Ama lo shalom yaro. Jamaru a meaty, jamaru a pc, aloha energy lo at it. ဒီနေ့မိတ်ဆွေတိလာတန်ရှင်သောဝိညာဉ်တော်ဟာကျမတို့ရဲ့ energy ဖြစ်တယ်။တန်ရှင်သောဝိညာဉ်တော်ရှိမှကျမတို့ဟာလုံးရမယ့်အရာတွေလုံးနိုင်မယ်။ရင်ဆိုင်ရမယ့်အရာတွေကိုရင်ဆိုင်နိုင်တယ်။ယောဂပဲဖြစ်ဖြစ်ပြဿနာစီးပွားရေးကိစ္စပဲဖြစ်ဖြစ်ဘာပဲဖြစ်မိသားစုပြဿနာပဲဖြစ်ဖြစ်အခြေအနေတိုင်းမှာကျမတို့ဒီတန်ရှင်သောဝိညာဉ်တော်ရဲ့အတူပါရှိခြင်းရှိမယ်ဆိုရင်ရင်ဆိုင်န
ကဲလို့မိတ်ဆွေတတားတွေမှာထိုတန်ရှင်သောဝိညာဉ်တော်မရသေးဘူးဆိုရင်ဒီနေ့မှာဘုရားသခင်ထိုတန်ရှင်သောဝိညာဉ်တော်မိတ်ဆွေကိုပေးခြင်းတယ်တန်ရှင်သောဝိညာဉ်တော်တဲ့နာမှာပဲရှိနေတယ်တင်နှလုံးသားဖွင့်ဖိတ်ခေါ်ဖို့ရန်အတွက်ပဲဖြစ်တယ်ယေရှုခရစ်ကိုရတဲ့အခါမှာသင်ဟာဝိညာဉ်တော်ကိုဆင်ရဲအနေနဲ့ရပြီးသားသင်ရဲ့အထဲထဲမှာဆင်ရဲအနေနဲ့သူဟာနေရာယူပြီးသားဖြစ်တယ်ဒ
ဒီနေ့ကျွန်မတို့ကတကိုးတော်နဲ့ပြေဝဖို့ရန်အတွက်အလိုရှိတယ်။ထုံဝိညာဉ်တော်ရဲ့တကိုးတော်နဲ့သွားလာဖို့ရန်အတွက်ကျွန်မတို့ကိုဖန်ဆင်းထားတယ်။အာမင်။ဒါပေမဲ့အချို့သောလူတွေကဝိညာဉ်တော်ရဲ့တကိုးတော်ကိုသူတို့ကတိုးလောင်ထားတယ်။ဒါပေမဲ့ အမကျွန်တော်ခရီးတွေပဲသွားတယ်ဆိုရင်ကျွန်တော်တို့လွယ်တဲ့အိတ်တွေရှိတယ်။ပြီးတော့နောက်တစ်ခုကတော့extra เนาะအပိုအနေနဲ့တီးသန့်ထားတာလွယ်ချင်မှလည်းလွယ်မယ်မလွယ်ချင်လည်းမလွယ်ဘူးဆိုတဲ့အိတ်မျိုးတွေ။တန်ရှင်သောဝိညာဉ်တော်ကိုလူတိုင်းကနှီးစင်အသက်တာမှာနေရာမပေးဘူး။တခါတလေလိုမပဲနေရာပေးတာ။အခုလိုကာလမမေ့ဆိုရင်ဝိညာဉ်တော်ကိုလိုမပဲနေရာပေးတဲ့နေရာမှာသင်ထားလို့မရတော့ဘူး။တန်ရှင်သော
nia pe ya raw me amen ma ho yin no jama ro ta man me phit twa le me energy ma shi de lu ri phit twa me yin sai ya me a ya ri ko ma yin sai nai nei su phit twa me a ro phaya ye kaung ngin ta man ga gi daw la twei de kha ma ba pyo le su ro taya tu ji ma sa khan ji 6 ange 14 ma thara phaya di tu wo chi shu ye yakhu tin ya daw de go ko a mi pyo le twa lo Tendi, Idrela, and you, Midran, Luru, Lama, Gay, no limit. Then, oh, nah, say kindly, Maholo, who may know me. Ame, a payat yore, get out, say, ha, Idrela, Lure, Gay, no yame. The me, me, a coan, a gay, no yamar, Mahobu. Yaku yare, the gobo, a me, you be doame. Ame, e a muha, boche, avim pimamabu, ana, avim pimamabu, nye, the gorogo, a me, you be doama yame. Amen.
Payaya degoro go jumaru ha mi piwa me kala yau lave. Lajam Yeshu koranga piore. Degoro makanya abdiwe ne begoma matuane, bagoma malone. Winyanoye degoro go sama. Tan shino winyanoye degoro pa ma pime. Jumaru tatarima. Tan shino winyanoye degoro ne tua bulure. Kukala jumaru blue tomb yamle. Kukala majumaru jinsaya pitana. Blue tomb yamle. Nemetet the mejaupane. Tinko the medule swatiba. Nemetne ne ne. Then payaya degoro ne. ရင်ဆိုင်ဖို့ရန်အတွက်လိုတယ်။သင်ဟာတကိုးမပါတဲ့ခရိယန်တယောက်ဖြစ်မယ်ဆိုရင်ပါဝါလက်စ်ခရိယန်ဘာတကိုးမှမပါတဲ့ခရိယန်ဖြစ်မယ်ဆိုရင်တော့ဒီအခြေအနေဟာသင်အတွက်ကြောက်စရာဖြစ်နေမယ်။အဲ့မဲ့သင်ဟာတကိုးပါတဲ့လူတယောက်ဖြစ်မယ်ဆိုရင်တော့အခြေအနေတွေအစိုးဆုံးကိုရောက်သွားရင်တော့သင်ဟာမျောလင့်ခြင်းရှိနေမယ်။တိဆောက်ပေးခြင်းခံရနေမယ်။မှန်ကန်စွာနဲ့ပြန်လေတုံ့ပြန်နိုင်န
dynamic power လို့ခေါ်တယ် dynamic ဆိုတာအင်္ဂလိပ်လိုဆို dynamite power dynamite ဆိုဗမာသုံးလေကျမတို့တောင်တွေဖြိုတဲ့အခါမှာတောင်ကြီးကအကြီးကြီးနော်ဒါပေမဲ့အဲ့ဒီတောင်တွေကိုလမ်းဖောက်ခြင်းနဲ့အဲ့ဒီတောင်တွေကိုဖြိုခြင်းနဲ့ဆိုရင်ဘာလို့ရလဲဆို dynamite နဲ့ပြည့်ရအဲ့ dynamite ရောက်သွားလို့ရှင်တခါအဲ့ဘလောက်ပဲခိုင်မာပါလေဆိုတဲ့တောင်ကြီးအကြီးကြီးကကိုပောက်ကွေးပြီးတော့ထွက်ကုန် dynamite ဟာဘာဖြစ်စေလဲ dynamite ဆိုပောက်ကွေးစေတယ် dynamite ဆိုတာလမ်းတွေကိုဖန်တီးပေးနိုင်တယ်ဒီနေ့တန်ရှင်သောဝိညာဉ်တော်သင်ရဲ့ဘဝတတာတွေမှာနေရာယူလာတဲ့အခါမှာအချို့ကဝိညာဉ်တော်ဆိုတာကိုဘယ်လိုမျိုးများမှတ်လဲမသိတန်ရှင်သောဝိညာဉ်တော်ဆိုတာအာမနေဦးမိတ်ဆွေတန်ရှင်သောဝိညာဉ်တော်ဟာအလွန်တကူကြီးရယ် dynamite power ကဲ့သို့ပင်လေတကယ်ဖျားသခင်ရဲ့ကြီးမြတ်တဲ့တကူတော်ဖြစ်တယ်လမ်းမရှိတဲ့နေရာတွေမှာလမ်းဖောက်ပေးမယ်မဖြစ်နိုင်တဲ့အရာတွေကိုဖြစ်နိုင်စေလိမ့်မယ်ယန်သူရဲ့တတိုင်းတွေယန်သူရဲ့တကူတွေကိုချိုးဖြတ်ဖြည့်ဆည်းနိုင်တဲ့တကူတော်ဖြစ်တယ် hallelujah အာမင်အဲ့ဒီ dynamite power ဒီ power ကိုတဲ့အသက်တာတွေမှာဘုရားသခင်ကပေးတယ်ဖန်ဆင်းကလေးကလင်ပင်လင်ကျမတို့ကိုအဲ့ဒီ dynamite power နဲ့အလုံးလုံးဖို့ရန်အတွက်ဖန်ဆင်းထားတယ်ကျမတို့ရဲ့အသက်တာတွေမှာထို dynamite power ကိုလေပြင်ဆင်ပေးထားတယ်ယေရှုကိုယ်တိုင်ကပြောတယ်ငါတော့ရင်သင်တို့အတွက်အကျိုးရှိမယ်ထို့ကတန်ရှင်သောဝိညာဉ်တော်ဟာသင်တို့အတွက်လာလိမ့်မယ်ထို့ဝိညာဉ်တော်ကိုကျမတို့အတွက်ပြင်ဆင်ပေးခဲ့တယ်ယေရှုခရစ်တော်ကထို့ဝိညာဉ်တော်ကလေတဲ့ရဲ့နားမှာရှိသင်နဲ့အတူတူသွားလာခြင်းလေဒါမဲ့တော်ဝိညာဉ်တော်ရဲ့တကူတော်ကိုယ့်ရဲ့အထဲထဲမှာအလုံးလုံးလာဖို့ရဲ့အတွက်ဆိုတာကတော့ကျမတို့ဘက်ကနေပြီးတော့တော့ချက်ကိုတိမရမယ်ဝိညာဉ်တော်ရဲ့တကူတော်နဲ့ငါဘလို့အလုံးလုံးနိုင်မလဲဝိညာဉ်တော်ငါရနိုင်တယ်လို့သိထားတယ်ဒါပေမဲ့ဘာလို့ငါ့ရဲ့အသက်တာထဲမှာဝိညာဉ်တကူနဲ့ငါမတော်နေရလဲငါဘာကြောင့်မလို့ငါ့ရဲ့အသက်တာထဲမှာတကူမပါတဲ့ခရစ်ယာန်အသက်တာဖြစ်နေရတာလဲဘလို့မျိုးတွားလာနိုင်မလဲတန်ရှင်သောဝိညာဉ်တော်ရဲ့တကူတော်နဲ့တွားလာနိုင်ဖို့ရဲ့အတွက်အဓိကတော့ချက်ကဘာလဲဆိုတော့မိတ်ဆွေရဲ့အသက်တာထဲမှာတကူတော်ကိုလက်ခံမှုလို့တယ်ဒီနေရာမှာပြောထားသလိုပဲတကူကိုခံရ၍တကူဟာသင်ဘက်ကနေလက်ခံမှုလို့တယ်အလက်ခံခြင်းဆိုတာကလေဝိညာဉ်တော်ရဲ့တကူတော်လက်ခံခြင်းဆိုတာလာရင်လဲလာဝိညာဉ်တော်မလာရင်လဲမလာနဲ့ဘာမှမဖြစ်ပါဘူးအဲ့လိုမျိုးပုံစံမျိုးနဲ့လက်ခံတဲ့ပုံစံမျိုးမဟုတ်အဲ့တော့ဒီ Greek လို့ကျမတို့တော့ပြန်ပြီးတော့ကြည့်ကြည့်တဲ့အခါမှာဝိညာဉ်တော်ရဲ့တကူတော်ကိုလက်ခံခြင်းဆိုတဲ့အခါမှာသူဒီမရမကရအောင်ယူခြင်းလို့အဓိပ္ပာယ်ရတယ်။ Okay? အဲ့တော့မရမကရအောင်ယူခြင်းတနည်းအားဖြင့်ပြောမယ်ဆို aggressive ဖြစ်တယ်။ကိုယ့်ဘက်ကနေပြီးတော့လိုချင်တဲ့စိတ်နဲ့ဖမ်းယူခြင်းဖြစ်တယ်။သဘောပေါက်မလားမသိဘူးညီကောင်မတို့ဒီလိုမျိုးပဲမဟုတ်လာခြင်းလဲလားမလာခြင်းလဲမလာနဲ့ဆိုတဲ့အရာမျိုးမဟုတ်ကိုယ့်ဘက်ကနေပြီးတော့ဝိညာဉ်တော်ရဲ့တကူတော်ကိုလိုချင်တဲ့စိတ်နဲ့ဖမ်းယူခြင်းဖြစ်မျိုးဖြစ်တယ်နားလည်းမလားမသိဘူးအဲ့တော့ဝိညာဉ်တော်ရဲ့တကူတော်ပါကြောင့်မလို့ကျွန်တော်ကျမအသက်တာထဲမှာအလုံးမလို့မိတ်ဆွေသင်လက်ခံဖို့ရန်အတွက်လိုတယ်ဒါပေမဲ့လက်ခံနေဆိုတဲ့အခါမှာလေလိုချင်တဲ့နှလုံးသားနဲ့ဖမ်းယူဖို့ရန်အတွက်လိုတယ်ဝိညာဉ်တော်ကလေ gentleman ဖြစ်တယ်ဘယ်တော့မှသူ့ကိုမဆာငတ်တဲ့လူတွေစီကိုအတင်းကာရောလာမှာမဟုတ်ကိုယ့်ဘက်ကနေပြီးတော့သူ့ကိုဆာငတ်တဲ့နှလုံးသားနဲ့နေရာပေးဖို့ရန်အတွက်လိုတယ်ကိုယ့်ဘက်ကနေဆာငတ်တဲ့နှလုံးသားနဲ့သူ့ကိုကြိုးဆိုဖို့ရန်အတွက်လိုတယ်ဖမ်းယူဖို့ရန်အတွက်လိုတယ် hallelujah amen အဲဒါကြောင့်မလို့နော်ရှင်ယာကုတ်ဩဝါဒစာအခန်းကြီး5အငယ်16မှာဒီလိုပြောတယ်အချင်းချင်းတယောက်ကိုတယောက်ကိုယ့်အပြစ်ကိုဖော်ပြတောင်းပန်ကြလို့ချမ်းသာရမိကြအောင်ချင်းချင်းတို့ဖို့ဆုတောင်းကြလို့သူတို့ကောင်းဆုတောင်းပြီးအရှိန်ကြီးသောပတ္ထနာသည်အလွန်တကိုးပါ၏အဲဒီမှာဘာကြောင့်ပြောထားလဲဆိုရင်ဆုတောင်းခြင်းတစ်မျိုးကြောင့်ပြောတယ်ဘလို့ဆုတောင်းလဲသူတို့ကောင်းဆုတောင်း၍အရှိန်ကြီးသောဆုတောင်းတယ် amenအရှင်ကြီးတော်ဆူတောင်းဟာဘာဖြစ်တယ်လဲတကိုးပါတယ်တကိုးဆိုပါလဲ
dynamic power ဖြစ်တယ် dynamic power ဟာဘယ်အချိန်မှတကိုးပါတယ်ဘယ်အချိန်မှတင့် suit down နေဟာ dynamic power ကဲ့သို့နေရာယူလာလေဆိုတင့်ဘက်ကနေအရှိန်ကြီးတဲ့ suit down ကို down နေအချိန်မှဖြစ်တယ်တနည်းအားဖြင့်ပြောရမယ်ဆိုကိုယ့်ဘက်ကနေပြီးတော့ပြင်းပြတဲ့ဆန္ဒရှိတဲ့အခါမှာကိုယ့်ဘက်ကနေပြင်းပြတဲ့နှလုံးသားနဲ့ဖမ်းယူတဲ့အခါမှာကိုယ့်ဘက်ကနေပြင်းပြတဲ့နှလုံးသားနဲ့ဝိညာဉ်တော်ထံတိုးဝင်တဲ့အခါမှာအဲ့တော့တော့ချက်ကဘာလဲတော့ချက်ကဘာလဲဆိုတော့ယုံကြည်သူတွေဟာပြင်းပြတဲ့ဆန္ဒနဲ့တန်ရှင်းသောဝိညာဉ်တော်နဲ့ရှောက်လှမ်းဖို့လိုအပ်တယ်။တန်ရှင်းသောဝိညာဉ်တော်နဲ့တွာလာခြင်းဒီမှာအချို့လူတွေက serious ဖြစ်တဲ့လောက်မဖြစ်ဘူးဆိုတာကျွန်တော်တို့တွေ့ရတယ်။စာငတ်တဲ့လောက်မစာငတ်ဘူး။တွာဝိညာဉ်တော်နဲ့တွာလာခြင်းကိုအလေးနဲ့ထားတဲ့လောက်မလေးနဲ့မထားဘူးဆိုတာကျွန်တော်တို့တွေ့ရ။အဲ့တော့မိတ်ဆွေကျွန်တော်ရဲ့ suit down ခြင်းတွေကိုပဲကြည့်ပါ။အချို့လူတွေဘလို့ suit down လဲဆိုတာကျွန်မသိတယ်။သူရဲ့ suit down နေဟာတကူးမပါသူရဲ့ suit down နေဟာပြင်းစရာတိတ်ကောင်းလဲကောင်းရင်တမန်တွေတောင်မှအပြည့်ပေးစရာမလိုဘူးသူကနေသူအလိုလိုဖြစ်လာနိုင်တဲ့ suit down မျိုးတွေဖြစ်တယ်ကောင်းရင်တမန်တွေအကူညီတောင်မှမလိုတော့ဘူးသူတို့ရဲ့ suit down ချက်တွေကလွယ်လွန်းလို့မိတ်ဆွေအဲ့လိုမျိုး suit down မျိုးတွေကျွန်တော်တို့တောင်းနေတဲ့တက်တာဖြစ်နေလို့မရအဲ့လိုမျိုးစာငတ်မှုလောက်လေးနဲ့ပဲကျွန်တော်တို့သွာလာလို့မရတော့ဘူးတကယ်ဒီကာလမှာသင်ကြုံရတဲ့အရာကိုရင်ဆိုင်နိုင်တဲ့သူဖြစ်ချင်တယ်ဆိုရင်dynamic power နဲ့သင်သွားခြင်းနဲ့ဆိုရင်အဲ့ဒီ dynamic power လေးကိုသင်ဘလို့ရရှိနိုင်မလဲသင်ဘက်ကနေပြင်းပြတဲ့နှလုံးသားနဲ့ဖရာသခင်ထံတိုးဝင်ဖို့လိုအပ်တယ်စာငတ်ဖို့ရန်အတွက်လိုတယ်အာမင်လက်ခံဖို့ရန်အတွက်လိုတယ် hallelujah အာမင်အဲ့ကျွန်တော်တို့ကားသစီးအနေနဲ့ပြောရမယ်ဆိုကားသစီးဟာဘလောက်ပဲပြင်းထန်တဲ့အရှိန်ဟုတ်ဟုတ်လားhorse power လို့ခေါ်တာပေါ့နော်မြင်းကောင်ကြီးဘလောက်ပဲအားရှိရှိဘလောက်ပဲသူဟာအရှိန်ပြင်းထန်တဲ့ engine ကိုပဲပိုင်ပိုင်တော့မဖွင့်ဘူးဆိုရင်ဒီကမပြေးနိုင်ဒီလိုပဲကျမတို့ရဲ့ထဲထဲမှာဘလောက်ပဲဖျားခင်တကိုးတော်ဟာနေရယူယူဖျားကဘလောက်ပဲကျမတို့အတွက်ပြင်ဆင်ထားပေးတော်လဲကျမတို့ကတော့မဖွင့်ဘူးတော့ဆိုတဲ့ကျမတို့ဟာပြင်းပြတဲ့နှလုံးသားမရှိဘူး။တန်ရှင်သောဝိညာဉ်တော်နဲ့ပတ်သက်ပြီးစာငတ်မှုမရှိဘူး။ဝိညာဉ်တော်ရဲ့တကူတော်နဲ့အလုပ်လုပ်ဖို့ရင်တော့ဆန္ဒမရှိဘူးဆိုရင်တော့ဘေးအရာကမှကျမတို့ရဲ့အထဲတွေကနေထွက်လာမှာမဟုတ်ဖြစ်တယ်။အဲ့တော့မိတ်ဆွေတင်တိုးလောင်ယုံထဲမှာထားထားတဲ့ဖခင်ရဲ့တကူတော်တွေကိုအပြည့်အထုတ်ရအောင်အားပေးခြင်းနဲ့အချို့သောဖခင်ရဲ့တကူတွေဘိတ်သိက်တွေစုကျေးစုတွေဖခင်ရဲ့ညံ့နသားတွေဖခင်သခင်တင့်ကိုပြင်ဆင်ပေးထားတဲ့ကောင်းမြတ်တဲ့အရာအလုံးစုံဟာ reserve နေရာမှာပဲရှိသေးတယ်။ reserve ဆိုတာဘာလဲသိလား။ဖယ်ထားတာတီးသန့်ဖယ်ထားတာ။အရင်တံပိုးထားတာတော့ကောင်းတယ်ဒါပေမဲ့တစ်ခါမှထုတ်မသုံးတာတော့မကောင်း။ကျမတို့ဖယားရဲ့တကိုးတော့ဖယားရဲ့ဘိတ်သိက်ဖယားနဲ့အတူတွာလာခြင်းတန်ရှင်သောဝိညာဉ်တော်ရဲ့တကိုးတော်တွေကို reserve လုပ်ထားကြတယ်။မိတ်ဆွေအဲ့ထဲမှာသင်တွာလာဖို့ရန်အတွက်အချိန်ရောက်ပြီဖြစ်တယ်။အာမင်။အဲ့ဒီနောက်တဲ့တော့ချက်ကဘာလဲခုနကလည်းကျွန်မပြောတယ်အရှိန်ကြီးသောပထနာဟာအလွန်တကိုးပါတယ်တကိုးပါတဲ့ခရိယံတက်တာမှာသင်သွားကြနေဆိုရင်အရှိန်ကြီးတဲ့ပထနာကိုသင်ပြုတ်ဝလို့တယ်အရှိန်ကြီးတဲ့ suit down ခြင်းထဲမှာသွားဖို့လို့တယ်အခုကတော့သင်ဘလို့တုံ့ပြန်မလဲအရှိန်ကြီးတဲ့ suit down ခြင်းနဲ့တုံ့ပြန်ဖို့ရန်အတွက်လို့တယ် suit down ခြင်းဆိုတာဟာတနည်းအားဖြင့်ပြောရမယ်ဆိုသင်နှုတ်ကိုဖွင့်ဖို့ရန်အတွက်လို့တယ်ကျမ်းစာတစ်ပိုဒ်မှာလည်းဒီလိုပြောတယ်စာလင်87အငယ်30မှာသင်နှုတ်ကိုကြည်ကြည်ဖွင့်လို့ဝါစွာကြွေးမယ်ဖျားခင်ဘေးအချိန်မှကောင်းခင်ကအလုံးလုံးလာမလဲသိလားမြင်းကြီးကနေကျမတို့ဗစက်ဖွင့်တဲ့အချိန်မှအလုံးလုံးလာလိမ့်မယ်အရှိန်ကြီးတဲ့ suit down လေးကိုတင်တောင်းတဲ့ခါမှဖျားခင်အလုံးလုံးလာလိမ့်မယ်မြင်းကြီးဘောကနေအရှိန်ကြီးတဲ့ကိုးကွယ်ခြင်းလေးကိုပြုတဲ့ခါမှဖျားခင်ကကောင်းခင်ကနေအလုံးလုံးလာလိမ့်မယ်အရှိန်ကြီးတဲ့တကိုးတော်ဟာသင်တတ်တာထဲမှာနေရာယူလာလိမ့်မယ် hallelujah hallelujah amen ကျမတို့အရှိန်ကြီးတဲ့ဝန်ခံခြင်းတွေချိန်ညာခြင်းတွေပြုရမယ် declaration တွေကျမတို့ပြုဖို့ရန်တော်လိုတယ်မဟုတ်တာတွေပဲရှော့ပြီးတော့ဝင်မခံပါနဲ့ပြဿနာတွေတက်နေပြီမြန်မာပြည်တို့ဒုက္ခပါပဲငါတို့မိသားစုတို့ပြဿနာအကြီးကြီးပဲဟာစသဖြင့်ကျမတို့မကောင်းတဲ့ negative အရာတွေကိုပဲဝင်ခံနေတဲ့အရာတွေရက်လိုက်တော့အာမင်အဲ့ဒါတွေကိုစက်ပြီးတော့မပြောနဲ့တော့ဖခင်ခင်နဲ့ဆိုင်တဲ့အရာတွေကိုဝင်ခံရမယ့်အချိန်ရောက်ပြီဖြစ်တယ်အဲ့တော့ကျမအခုချိန်မှာအားလုံးကိုကျမနဲ့အတူဝင်ခံစေခြင်းနဲ့ကြေညာပြောထုတ်စေခြင်းနဲ့ဒါကို prophetic အနေနဲ့ပြောထုတ်ပါသင့်ရဲ့အနာဂတ်ကိုကျညာပါတဲ့အနာဂတ်ကိုရန်သူကြအောင်ကျညာပါကောင်းငင်တစ်ခုလုံးကြအောင်ကျညာပါဖရာသခင်ရဲ့ရှေ့မှောက်မှာအရှိန်ကြီးတဲ့ပထနာကိုပြုပါကျမနဲ့အတူဝင်ခံရအောင်ကျမဆောင်းစာသားလေးလေးထိုးထားပေးတယ်ကျမနဲ့အတူဝင်ခံရအောင်ကျွန်ုပ်ဒီတဘာဝလွန်တကိုးခွန်အားနဲ့ပြည့်တော်သူဖြစ်တယ်ကျွန်ုပ်ခန္ဓာကိုယ်ဒီခွန်အားနဲ့ပြည့်ဝပြီကျွန်ုပ်စိတ်နှလုံးဒီ
တမာမှုရှိသည်ကျွန်တော်ဤဝိညာဉ်သည်လေဖျားခင်ဤကောင်းကြီးပေးခြင်းကိုခံစားရပြီးမျက်နှာသာတကားများသည်ကျွန်မအတွက်ပွင့်လျက်ရှိသည်ကျွန်တော်ဤဝိညာဉ်ကိုအခြားသောဘာသာစကားဖြင့်ဆူတောင်းခြင်းအပြင်နှိုးဆော်သောကြောင့်အထဲတွင်ကျွန်တော်ဤဝိညာဉ်သည်မီးတောက်လျက်ရှိသည်ကျွန်ုပ်သည်တဘာဝလွန်ကျမ်းပါသည်ကျွန်ုပ်သည်ကိုယ်ခံအားကောင်းသောသူဖြစ်ပြီးညီသည်ယောဂါကမှကျွန်ုပ်ကိုအစိုးမရနိုင်ပါကျွန်ုပ်သည်ပြေးတော်လည်းမပင်ပန်းခရီးသွားသောအခါမမောရကျွန်ုပ်သည်ဖျားခင်ခေါ်ထားသောခေါ်ခြင်းကိုရောက်အောင်ပန်းတုံးတိုင်းထိပြေးနိုင်သောအစွမ်းတကိုးနှင့်ပြည့်စုံသောသူဖြစ်သည်အာမင်အာမင်မိတ်ဆွေဝင့်ခမ်းပါဒီလိုမျိုးဖျားသခင်နှုတ်ကပတ်တော်နဲ့ညီတဲ့အရာတွေကိုဝင့်ခမ်းပါကျမတို့ရဲ့နှုတ်ကနေပြီးတော့ခံစားချက်တွေကိုပြောဖို့မဟုတ်ဘူးဖခင်သခင်ရဲ့အလိုတော်တွေကိုပြောဖို့ရန်အတွက်ဖြစ်တယ်ထို့အရာတွေကဘာဖြစ်လာမလဲဆိုတော့မိတ်ဆွေအသက်သားထဲမှာဖခင်တကူကိုဖြစ်လာစီတယ်အာမင်အရှိန်ကြီးတဲ့ဝင့်ခမ်းချက်ဟာတကူကိုဖြစ်လာစီတယ်ဘယ်နည်းကအဲ့ဒီတကူနဲ့ဒီကာလယူကျော်ဖြတ်ခြင်းလဲအာမင်တကူမှာပါတဲ့လူဖြစ်ကျော်ဖြတ်ခြင်းလဲဆိုတော့မိတ်ဆွေသဘောပဲဖြစ်တယ်ကျမတို့တကူနဲ့ပဲသွားကြတယ်ဒီကာလမှာအာမင်အဲ့ကျမတို့ရဲ့နှုတ်ကိုမဖွင့်မချင်းတို့ကိုယ်တော်ကအလုံးလုံးမှာမဟုတ်ကျမတို့ရဲ့နှုတ်ကိုဖွင့်တဲ့အခါမှာလေရိုးရိုးပဲမဖွင့်ပါနဲ့ဟုတ်ကျမ်းစာပြောတယ်ဆာလ81 30မှာသင်ရဲ့နှုတ်ကိုကြဲကြဲဖွင့်လို့ကြဲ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 ဆိုတာကဘာလဲအာရပါရဖွင့်အရှိန်ဟုန်နဲ့ဖွင့်အာမင်အရှိန်ဟုန်နဲ့ကြင်ညာမယ်အရှိန်ဟုန်နဲ့ဆုတောင်းရမယ်ဟာလေလုယာ reserve မလုပ်ထားနဲ့တော့သင်ရဲ့အခွင့်တကိုးတွေကို reserve မလုပ်ထားနဲ့သိမ့်မထားနဲ့မတူလောင်ထားနဲ့အသုံးပြုပါပြောပါအောင်အသုံးပြုရမယ့်ချိန်ရောက်ပြီဖြစ်တယ်အာမင်အသုံးပြုရမယ်ဖခင်သခင်ရဲ့တကူတော်ကအမြဲတမ်းမှာကျမတို့အတွက်အစင်သင့်ရှိနေတယ်အဲ့ဒီတကူတော်ဟာတာမန်တကူတော်မဟုတ်ဘူးစစ်သူရဲကဲ့သို့လူတစ်ယောက်ကိုဖြစ်သွားစေနိုင်တယ်ဒါကြောင့်မလို့ဂီတောင်လာတွေ့တဲ့အခါမှာကောင်းငယ်တမန်ပြောအချင်းခွန်အကြီးတွေစစ်တဲ့ထာဝရဘုရားသင်တဲ့အတူရှိရယ်ဘုရားသခင်တကူတော်ကိုအမိပြုတ်ပြီးတော့သွားပါဣသရေလလူတွေကိုသမုတ်တရားသဲလုံးနဲ့အမျက်များပြတဲ့ယန်သူတွေရဲ့လက်ထဲကနေကဲတက်မှအခြားတကူအမိပြုတ်ပြီးတော့မဟုတ်ဘူးထာဝရဘုရားရဲ့တကူကိုအမိပြုတ်ပြီးတော့အာမင်ဘုရားရဲ့တကူတော်ထိုတကူတော်ဟာအရင်အောစရာကောင်းပါတယ်နော်ဒီတကူတော်နဲ့ပတ်သက်ပြီးတော့နောက်တနေရာမှာကျမတို့ဗာမြင်ရတယ်လေဆိုတော့ဖိလိပ္ပိဩဝါဒစာခန်းကြီးလေးအငယ်73မှာငါ့ကိုခွန်အားနဲ့ပြည့်စုံစီတော်မူသောခရစ်တော်အားဖြင့်ခတ်သိမ်းသောအမှုတော်ကိုငါတက်ဆွမ်းနိုင်၏အာမင်ဒီကျမ်းစာအားလုံးလေးသိပါလိမ့်ဒီကျမ်းစာအသစ်ကျမ်းစာလေးမဟုတ်ပါဘူးနော်ကျမတို့တော်တော်များများရဲ့ favorite bible verse လေးပဲဖြစ်တယ်အဲ့တော့ခွန်အားနဲ့ပြည့်စုံစီသောခရစ်တော်အားဖြင့်ခတ်သိမ်းသောအမှုကိုငါတက်ဆွမ်းနိုင်ဝါဒီကာလမှာကျမတို့အဲ့ spirit ရှိဖို့လိုတယ်ခတ်သိန်းသောမှုကတက်နိုင်တယ်။ဒါပေမဲ့အဲ့ဒီခတ်သိန်းသောမှုတက်နိုင်တာအကြောင်းမေးကြောင်းမဟုတ်ဘူး။ခွန်အားနဲ့ဖခင်ကပြည့်စုံစေလို့။အာမင်ပြောပါဦးခွန်အားနဲ့ဖခင်ကငါ့ကိုပြည့်စုံစေလို့။အဲ့ဒီမှာခွန်အားနဲ့ပြည့်စုံစေတယ်ဆိုတဲ့အရာကိုအင်္ဂလိပ်လိုเนาะကျမတို့ပြန်ကြည့်ကြည့်လိုက်ခါမှာ strengthen လို့အဓိပ္ပာယ်ရတယ်။เนาะ strengthen ကိုပြန်ပြီးတော့ greek လို့ကျမတို့ကြည့်ကြည့်တဲ့အခါမှာတော့ dunamio လို့အဓိပ္ပာယ်ရတယ်။เนาะအဲ့တော့ခုနကတော့လည်းကျမပြောတယ်ဖျားရဲ့တကိုးတော့ဟာ dynamite เนาะ greek လို့ဆိုရင်တော့ dynamic လို့အဓိပ္ပာယ်ရတယ်ပြီးတော့ဒီမှာခွန်အားနဲ့ပြည့်စုံစေတယ်ဆိုတဲ့အရာကိုတော့သူကစင့်တူတယ် dynamo เนาะပြောပါဦး mu โอเค dynamo ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုတော့ကျမတို့ပြန်ပြီးတော့သူရဲ့ greek တွေဟာဘယ်လိုမျိုးနေရာတွေမှာသုံးလေးရှိတယ်လဲဆိုလို့ရှိရင်အာဒီသူတို့ greek စစ်တပ်ပေါ့เนาะဒီစစ်တပ်တွေစစ်တပ်တဒက်ကိုဒီစစ်တပ်တဒက်ရဲ့ခွန်အားကိုအသုံးပြုတဲ့အခါမှာဒီစစ်တပ်တဒက်ရဲ့ခွန်အားကိုဒူနာမိုလို့ခေါ်တယ်။ပြောရမယ်ဆိုလို့ရှင်ဒီဖိလိပ္ပိ4:3ကပေါလုဟာငါ့ကိုဖျားခင်ကစစ်တပ်တဒက်ရဲ့ခွန်အားနဲ့ပြည်စုံစေတယ်လို့သူကပြောတာ။ဒါကြောင့်မလို့ခတ်သိမ်းသောအမှုကိုငါတက်ဆွမ်းနိုင်တယ်လို့သူကတုံ့နှုံထားတာဖြစ်တယ်။ဝါဖခင်ကကျမတို့ကိုခွန်အားနဲ့ဖြည့်ပေးတဲ့အခါမှာစစ်သူရဲ့တယောက်ရဲ့ခွန်အားနဲ့ပဲဖြည့်ပေးရမဟုတ်ဘူးစစ်တပ်တဒက်ရဲ့ခွန်အားနဲ့ဖြည့်ပေးတာဖြစ်တယ်ဝါဟာလေလုယာမိစေတိလာတဲ့အထဲထဲမှာစစ်တပ်တဒက်ရဲ့ခွန်အားတော့ရှိတာဖြစ်တယ်တင်းဒါကြောင့်မလို့တာမန်လူမဟုတ်ပါဂီတာဟာဒါကြောင့်မလို့သွားတိုက်တဲ့အခါမှာလူအများကြီးမလို့ပါလူ300ထဲနဲ့သွားပြီးတော့သမုတ်တရားသဲလုံးနဲ့အမြများပြတဲ့လူတွေသွားတိုက်ခဲ့တယ်ဒီလိုပဲနောက်တနေရာမှာလည်းကျမတို့တွေ့ရတယ်ရှူရီတက်တဲ့
Idula time you wind hare kama. Lunu lay out hene. Eddie shuri tete along. Payak and mount okay. Lunu lay out hene. Eddie lulia tam and lulia rom ho. Yomji jene chila lane lurib jete. Hallelujah. Eddie lurie a tere ma payakinga. Do not move go tete habide. Sit at the day, a cool hour, three a tail in my tail up in it. Through Lea Ballard or sit a leader, a generally, I don't be the way out of it. Ame? Miss a thing, oh, yes, you got it, Lumi Mazi. Then a chilenica. Then I go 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 Crito Apian. A de guru at Tam and the guru moho. A longimia de huro. Catano amuro gonga. That's swanine. Mamma lone I net ya bama machine. Catay. Amen, yoba, a ya catay. Ma lone I net. Not that swanine. The gentleman I say the jazzy at Jamshu Pire. Chow yonzi at Jamshu. Catano amugo. Na, that's swanine. Amen. That's not going to order as a Judas and Kanye Sunday and a coma lady Lupure. Not Jesu, the temple of be. Not the goody. Unaged and I song lent that the who may no way. The Malay not catch more of the goro, Miare. Payaya de goa. Unaged and pima. Song lent that. Amen. Beloved thing of the unaid alumimia. Payat gate the goro, Jane will lare kama. They are amenero. Amen. Crito hath it a poma to it. The goro and a lie up your Jane witching. Dynamic power, dynamo power. To get sit at the day, a con arcade or thing at Tama, labio, jam with a comma. They have below Ninema Arnade, Dumpchen, I know. A kilomes a coach, I think with the Arnade Lulomu, Kanzani Arisoy. Follow it, Kanzabare. The main high Arnage and Apima, Payaye, Bala Solenele, the Goroga Solene. Dynamo power, not Boma she. Hallelujah. Then, ha, then, go take high for chance. See the genduri, lawyer, dig, sit down, I lame. Dianamaka, the genduri go belly. Amen, lame. The chinima, unwake, I may do ha, then may pete. Ame, a tomorrow day. The guru, ne, chini, the goosin, siame. The guma babi, yin, siano, the digalama, the quay of dolime. I made them the guru, ne, yin, siame, so you know, yin, sign, I lame. Hallelujah. Any power, hey, which Maru would last each in it. Get down, Pia Core, lava get down. Not be it to Google and meet you be your Bwaba. Young Jijin Chi let it get down, Lambu and the Pure. Then it the Yama, Pia can Pure, Manapia name, Aminoha, Midran Luri, Dwabi, sit Diame. I may get down him a soy moody sheet of Piati. A Pia can too, but will respond low each in the lay, but look don't be an each in the lay, sir. ပြာသူဂျိမဆာခန်းကြီးခွနဲ့အငယ်ကိုကနေဆက်နှစ်မှာထုံညရင်သာရပြားကထလို့ရန်သူတက်ချရသူခြိသွားလို့တက်လနိုင်ငါအဲ့မီမချီမွတ်လင်တင်းအစ်ဂျွန်ဖူရာကိုရှေးဥစွာခေါ်သွားလို့သူတို့ဒီအဘဲတို့ပြောဒီကိုကြားလိမ့်မယ်ထုံနောက်မှာတက်ချရသူခြိသွားခြင်းကတက်လက်အားကြီးလိမ့်မယ်ဟုမိန့်တော်မူတည်တိုင်းကြီးတောင်ဒီမိမိကျွန်ဖူရာကိုခေါ်၍ရန်သူဤတက်ပြင်း၌ ကြိုင်နိုင်အဲ့လေကြိုင်ကောင်းနဲ့အမြများကြိုက်ကလအုတ်တို့ဒီလေတဲလုံးနဲ့တမုတ်တရားတဲလုံးနဲ့အမြအတိုင်းမသိများကြိုက်အဲ့ကြီးတောင်ဘုရားကနံပထမဦးဆုံးသူ့ဘသူလဲဆိုတာသိအောင်လုပ်ခိုင်းတယ်ကြီးတောင်ကခွန်အားကြီးတဲ့စွတ်တူရဲ့ဖြစ်တယ်အဲ့နောက်မှာဘုရားပြောတယ်ငါပေးတဲ့တကူးကိုအမိပြုပြီးတော့သွားပါလို့ပြောတယ်ကြီးတောင်ကဘုရားရဲ့တကူးကိုအမိပြုပြီးတော့သွားဖို့လုပ်တယ်ဒါပေမဲ့သူ့ရ
ma gida ti yau thai daw ma twa ye phya pyo de min kae lo ma win ye bu so min ye jwon kho twa au ne a lo gida le tu tu ye the de ma chao yun sait shi ni de a lo tu ye jwon tu kho twa de a kho twa de kha ma ai ma yan tu wa blaw ti mya le so a myin ya de no chain kaung ni a mya mya de chain kaung so ka ba de khu lo ma chain kaung ni blaw daw mya ma le hla a the law thi daw ma mya de သမုတ်တရားရဲ့သဲလုံးနဲ့အမြအများပြတဲ့ကလအုပ်တွေရှိတယ်။ကလအုပ်ရှင်လူလည်းရှိလို့ပေါ့နော်။အဲ့တော့ကလအုပ်ကသူ့ကသူလာလို့မရဘူး။သူ့ရဲ့ပိုင်ရှင်လည်းရှိတယ်။သူ့ထိန်းတဲ့သူရှိတယ်။အဲ့တော့တနည်းအားဖြင့်ပြောမယ်ဆိုရင်အများကြီးရန်သူတွေဟာအလွန်များပြတယ်။အဲ့ဒီတက်သေးကိုဂီတောင်သွားခိုင်းတယ်ဗျာ။
Tuarai kama, emak lutiau ke, emak go girang aja ya. Nah, cuma ro ada liu nengge, pajiau, nengge, satong kani sangama, dia tuju masa kani kuna nengge satong sangama. Girang di jauh doh ka, lutiau di mimi nyemat do emak go mimi apaong po apio di ma, ngan nyemat tiga, muiyo mau debiadi, miran teteh do, lengwe, terasang utuile. ที่ใครมาหลังผิวชาเลยอีหูโซโดตัวเย่ป้องพอกะทูมุบยาดีช้ามหุอิตรีละอันยูโยชาดากีรังอีดาบจีทูดูเล่นไอพยาคินดีมีดรัมยูมีดรัมโบเชอป้องอัดโตมุมีหูเปลี่ยนจอยทูเอ็มแม่เนี่ยเอ็มแม่อันนั้นกูกีรังดีจ้าโตค่ะโกกวยเย่อิตรีละแต่ตัวเปลี่ยนดีเลยท่าจะทาราพยาดีมีดรัมโบเชโรกุตโนเล่นไอัดโตมุมีหูสวยอาเมอดีมาบามยาเลยสุพยาคินอัดตุกุพุ่มยาเลย พยัญชนะเลยข้ามาเลยอาจารย์เนี่ยพยัญชนะมาบุตัวเย็นดูเย็นประเสริฐเท่ากันตู้ดูเลยสวากุตีบุยันตัวพยัญชนะพยัญชนะตีกีเราเย่เทเรมาเสียชามุมิชิวตู้ตู้ก็ตู้ดูเลยสวากุพยัญชนะเป็นพิอโลตู้ตีเบมเฮตู้ตู้เย่เทมาดียันดูก็ยันสายพยัญชนะที่พี่นายเล่ยเมลุตุมาเชนทาบุตู้อารมณ์อยู่ปงเซนเนี่ยมันเป็นเนี่ยมาตัวใจตู้ยงจีจินชิมามาฮอบุสวากพยัญชนะไม่เสียดีละพยัญชนะอันนี้เรามาจมารุยงจีจินตีสาวปีเลยพยัญชนะ อาเมทำไมจมารู้แบบนี้ไอ้พยานเก่งตีสาวไปลุยยาปุยอันตรายพยานเนี่ยจุดดูเชลันไลท์แลมโบลูเลยพยานเก่งอ่ะยันดูเย็ดเทโอตัวส่วนตัวโบลูเลยพยานเก่งงานเนี่ยจุลาสู้ดาวลูเปียวดาวโบลูเลยพยานเก่งนั่งก็แบบจะพัลลูเปียวพัลโบลูเลยจมารู้พยานพิโอเรสยารีรอนน้ำมาทำเมเนพยานเก่งจะโน้จะยงจีจีมาตีสาวไปบุษบุตรพิโอลูรอมียาพยานก็จมารู้ก็ตีสาวไปเลยทำไมจมารู้แบบนี้น่าขำโบลูเลยเราคิดเอาว่ายันดูเต็มเทโอตัวลูเปียวเขาตัวเลยเอ็มมันล
kama, tea lay doar. And a bow pong sound lace or narrow re, shong lame, narrow midran ludi. Gee down ye, let him, shong lame, any mop yaga, a chado mahobu, gee down ye, dabe, subido, pioja. Tiba. Any you buy only to kuga. Any a medley to kuga. Any a mat and netley to kuga. Gee down a dwell. A young lady pitwasi. Gidam ye yongji mugo, dalazi. Da prophetic vision power pide. Nirama, payad king ye zagaha. Jamaru ye anage ye direction ye ubiangwazi. Payad king ye zagata kuha. Payad tangani lare, yupa yong takuha. Jamaru ye yongji jenny ubiangwazi. Jamaru ye anage ye ubiangwazi. Dajam jamaru di payadi. Payai atan chana in any yama nebu lure. Jamari the paya the kintangani lari juba yoni sanga polure. A to the men dilo kalama. Payai zagada mumio lema. Payad can piola me a yadi. Paye and I get a kulom boma. Then yomji me a yari piangle was in an eru. Gidanga, it is the gau jale jayo. Loma atador. Pabiole. Tweet taku du piane. Then biro tara piadi. Midran boche robo. Then do lenai. Mummy, to be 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 Latana Bayam, Sada Pima, I came at Tone, three lenna de Bayam, Tame Git on Dobby Tide Ya Bale, the Bone, the Boom Moga. Piro, Ore, Piro, me quad, Daria sit at a lenna de Mahoba, Tame prophetic lenna de Pede. Git on ye Puria, the Boom Mode. Piro Babiolis, Tara Piana, Git on ye das of your three joy. Holuria, a metegalo belly, any mobialia, Git on ye dal of the Rubure, a dime. Piad King at Jotem, you know. Prophetic Zagari, get on me a tail in my tape light up today. How did get on to a tight day come a lena piece on Lunainam ho? Get on to a tight day a come a loo in a piece on Lumo Pia Pure, loo, Nyaji or Makodoa kind to Lutonia tene, the Mudia Telon, Yam Yare, Ludi, Totai Kaina, loo in a Nyalo and Nainam hobu, Dabbe me. Get on me a tame a payaye Zagashi, get on me a tail in my payak and pay the strategy, kneel and sheet it at what. To tight it, comma, to own it. Payaye de guru, ha, to ruin a tate in my sheet at draw. Payaye de guru, he go through her yam lare at draw jam. And the guru, and it will tight it, comma, yendu, own it.
သူတို့ကြွေးကြော်တဲ့ခါယန်သူတွေကထွက်ပြေးကြတယ်ယန်သူတွေကသူတို့အချင်းချင်းပြန်တိုက်ကြတယ်အဲ့လိုပြန်တိုက်ပြီးတော့သူတို့ယန်သူတွေကိုသူတို့အနိုင်ရခဲ့တယ်ဟာလေလုယာဟာလေလုယာမိတ်ဆွေတို့ဟာနမိတ်လက္ခဏာဖြစ်တယ်ကြီးမားတဲ့နမိတ်လက္ခဏာဘာကြောင့်လဲဆိုတော့သမုတ်တရားသိမ်းလုံးနဲ့အမြများပြားတဲ့ယန်သူတွေကိုနိုင်ဖို့ဆိုတာမဖြစ်နိုင်ပါဒါပေမဲ့လူအနေနဲ့မဖြစ်နိုင်ပေမဲ့ဘ
Belum yo, terus tumpian ke dalam. Ajiz wan itu tumpian itu. Yang ciri ni tumpian itu. Tapi era yang nak kui maha sih le. Mungkin ini neperi, mungkin ini itu. Kira ha, yang dulu itu teh utuar leka, tapi awal ni peya, payah emnya tu mianlah. Tapi ni cuma lo, cuma lo emnya, loka emnya macam ni lo mian, loka emnya macam tengko tu. Kalau mah tak suan ini lo mian ini mah mahu, aru di kalama belum survive pun le, aru mita azuri di kalama belum yo tahu kan ini mah le, sahaja pun, cuma lo loka emnya ni mian macam so ino, mian lain jenis si. Kira ngulu ber, tapi payahnya emnya ni emnya. Tapi awal lo ni perih macam lo ni naik puyan dua luar, payah atang na thang puyan dua luar. Epa orang sah, kini tengah sesi sekuma korumu doa jam nyolnya doa ya ga beri apa di gulga. Tapi sen dulu di kaya doa muiro I bongsi denga, abeh ni alak ciri gulga. Yang ciri doa ngarun apa korumu doa, alon ciri lah sahaja di gulga, abeh ni alak ciri gulga. Tapi koru ye ciri macam mana? Tenor di tizi jengah, tenor ini niem ni si elingu lensi bami jang sudang petanah tuh. Di jenazah cuma ayen cai deh. Di jenazah cuma ri atat tare mah si tenai yari sudang tenai yari. Eru di mah bapio le sura. Tegoro belau dam cile sura ko ni nai ni niem ni si lemo yang lure. Tidak macam ni. Loka ye pi tenari be belau cile sura ni nai ni si be mah puai mana. Facebook cile kah mah cuma ruah. Loka ye pi tenari belau cile sura ni nai ni si puai nuar. Oksigen isi ada, rola, kekeh ada, ha, luri piat na, dokar itu ni, hebare, dari ya cuma ru piat ni de, dari cuma ru nyelo meja, lama hebu lo cuma ru nyelo ru meja, hebe piat ni, piat na ibu lau cile, tapi, elah we nyelai ni nyelnya siwe puan biro, payah dekengya degoro ha, belau ti cile suraku, nyelai ni nyelnya si mpuan musu yeno, mangan suar tumpian ni mama heb. Di kalau macam mana kan so tumpian ayam buaya tu, payah tu guru, belau ti cile suah kumian bulu le, payah ni mau dorai ulah bulu le, payah kan cime cengu pumian bulu le, payah kan belau tak suah naik le, tu guru le ku tap in lo bulu le, wenyap bulu, tu guru ye cime cengu ti buaya tu bulu le, cuma ru niemnya si pun bulu le, niemah mesui, niemah, payah ye cime cengu niemah, payah allah allah me ayahu niemah. Prophetic segari, tuh yang nolong dari mana si boyan tuan lure. Prophetic segar mesi bene, lassi ache aniye segar kape tuh yang tema somo niye. Tadi mche ni mana mangan tuan yang sayang ni mana mahu pihat, mangan tuan tumpian ni mana mahu. Pihat ni yari yaro pihat ni mana. Tapi tuan belum yu tumpian ni suaya, ni yang meiye jiba. Kalau mangan tuan tumpian pusuaya. Jangan memangkan so mian bulu le. Kerana ha, ku yang mekai yang melum hoba. Pihak yang tuh berdoa mana mesum pikir. Pihak yang tuh berdoa mana mail. Pihak yang tuh berdoa mana tiap matau. Tuh itu guru kata tuh sendan sini. Tuh kue kacang tuh sendan sini. Tuh ha kerja apa yang mian doa tu pihak. Tuh aku amii macam siapa pihak yang kau macam siapa. Tuh tuali yang mian dah pi me. Tempat masih ada loga, tempat masih ada duit, tawie cimnya deh. Tempat masih ada luha, loga tempat masih ada duit, tawie biar deh. Pihak kini tengok kagoi tapi deh. Tuh yang ni zaman bau noy, kagoi kaya thana roh he mas tengok thara deh. Biar mak kira yang mubya ngabe, ada mubya ngabe. Ngane thile sih, jenduri ha, leca doale me, ngabe amian le me. Hallelujah, tengok tu. Prophetic nepele ma betulai sura nyembu yang tuan lure. Ini cuma sura ambil je. Cao yang jenis itu gua masa tua bahasa ini. So yang jenis itu gua masa tua bahasa ini. Loka ni yang itu gua masa tua bahasa ini.
Loka ne atu du lai piro nyin tat chin ma shi be ne lai ma pi ba ne. Tin ha pi ya me lu ma ho tin ha yan du a khwin a na ne a mein pi pi yin san ya me du phit de. Tin pi yin tin lo be lu ri lai pi lei me. A chang me lai pi lei me. Juma yin yu ba yon ne ma myin ne a ya a ra phit de. Juma pi ye kha a cha lu ri le lai pi lo pi ni ja de. Ba ma ma sain ne du ri lai pi pi ja de. Phaya khan pyo de a ra pong tat de ma ho.봉다디마호마짜오네마짜오네피아르켄텐네에두시메마소예네피아르켄텐네에두시메할렐루야쥐마네에두수다오야이가라마피아르의드고롱테마쥐마루도아라레두리피포예드수다오야피아르의제수로하뚜예드고롱네텐고피베마피데피아르의제수로하텐고뚜예삐송친네두나모오네텐고피베마피데စတတတရဲ့ခွန်အားနဲ့တင့်ကိုဖြည့်ပေးဖို့ရန်အတွက်တင်တာမန်လို့မဟုတ်ဘဲနဲ့ဒီကာလမှာသဘာဝလုံးလူဖြစ်မတ်တရဲ့ဖို့ကိုယ့်ကိုမြင်မှာတကယ်မြင်စေချင်တယ်အာမင်တာမန်လူဖြစ်ကိုယ့်ကိုမမြင်နဲ့မဖြစ်နိုင်တဲ့အရာတွေကိုပဲမတွေးနဲ့ဖခင်ရဲ့အမြင်နဲ့စပြီးတော့မြင်ရအောင်အားလုံးတို့ကဆုတောင်းရအောင်